หนูอยากเคยดีเนี่ยหนูอุดหนุนพี่ดีมีเลือดมีลมก็สิ้นเหมือนซาจาโดอายุแค่นั้นก็คือสิ่งเกลือดีสิ่งโอจีอุบามีพากินจีอุบยีอัตชิเซบีวันนี้ที่มาป่วยหนูเลิกกันอุบยีไปนัดทัดติดตลอดทั้งแต่งาป้าชิเซโกซึ่งก็รู้เลยทุกที่กูมีเลือดซาจีได้เพียงหนูเนี่ยตัวเป็นอายุได้มาพี่ดีสิ่งที่ยงลงก็วันนี้มีหนูที่เอากลัวลูช่วยมีเพื่อนสาวลิมยาอยากสิ่งใดดีกูเสียงอัตยวันก็ได้ยอมผู้อาคันนี้จะต้องเป็นหนึ่งประตูวิเสียก็นึกไปยังงูนี่ด้วยค่ะหน่วยนี้อยากขยับไปเลยดีช้าเสียวันเสียมามีอะไรที่พูดจังในช่วงนี้ไม่ใช่หน่วยวันจ้าช้าขลังดีเสียอู่อามีไปอัลลูย์เนี่ยในส่วนสกัดลูกปีด้วยหน่วยอินโดอัลลูทำให้เฮียมีกำลังตัวนี้อพยพเลยดีและสังเวงอาโตทำไมสาวลิมยานเนี่ยดูตั้งอารีส่งผมไปพิพิจิปุยามิลูเสียกับมาราสติดูนี่ดูกูรอเสียจีดูเชื่อเอาเงินน้องดูกาการในนักเขบุมาเลยเดี๋ยวเยี่ยชิกูจริงนี่ดูตอนนี้ก็ที่รู้มาเวสาพี่เลจายาชาดีตุ้มยามีตาสูส่งยี่เตียวจ้าดูไปเรื่อยกูเตียวผู้หน่วยสิกูหน่วยมันหายดีดีกาตารู้กูบ้าลุงมือเปลี่ยนไปยังปูท้าดินี่ดูรออีหน่วยพัฒนาส่งเจนจุ้ยมียาเลยดีเมื่อบาดาลินเนอตูโทลูโดไลตัวเขโรเสียอู่อังมีอปาวินซีอุนดิยงลงกาวันเป็นตาตาจูซูเคจาดีหน่วยที่เราที่เราจะสาสุรารามาโฮเปมามาเอมีเอกูเสียเนตสั่งเดบวยเบตมาโบอคุโรเดชาลูริกาหน่วยกูอานาบีอันยาขจารากูเบหน่วยกาเลเปียอานานิมีดาบาเสียกาเลตะคาตะคาอตัวกว่าจาดีมาเอมีกาคุ้ยสิแค่เนี่ยมาเลยตะฮ่าฮ่าชีดีตัวมิวตัวจีบยันโอเล่หน่วยลูมุยเป่วยเล่นด้วยช่างการกูเสียก็น่าเลี้ยงมูชีดาตียาเลยไม่บอกอันนี้ท้ากูบ้าน่าเลี้ยงตัวบ่ไอริลูสุโรเล่หน่วยลูลูยาราปูอาชีลาตัวเว่แม่ยี่แม่รู้สิยงตียงลงก็น่าเลี้ยงจ้าบาร์เลยอุ้มแม่เอเน่โดจูจูโดสุยเล่แม่เจสุเปล่าจีเรสุราพี่ลุงส่งบุตัวเบสิยงเบยยาวแม่ยี่เทรนนิ่งก็งงยาทารามูเจ้าเสียมชีโรบุลูไม่เปลี่ยนใจบาร์เลยดูอาลุงก้าแม่มาเสด็จนานเองแม่ปีนยาตาแม่ยังกูบังยี่ชินเจ้ามาเก่าในกันการอแม่มาตั้งในเนกิสามหอบุสุรานั่นเลยท่าจาราบาร์เลยหอบาร์เลยท่าจังเลยนี่มีเล่ามาอาลุงลุยารากูติกูเส้นยี่นี่บาร์เลยแม่มาอีเนจูจูกูเล่ไม่ก้าเจสุตินาบาร์เลยนี่ตินจ้าปีบิเมตุรุก้าขันยูจิองมาลีหน่วยก็เทรนไปยาราเลวาดนาปารอไอราตะคุลงนี่ยารากูก้าเบหน่วยกูเนี่ยเลิกชอบปีท่านในนาตมิวปอตุลูกาเลกูจ้าลูดาหน่วยลูนารีที่เราอุ้มยาจีคุ้ยเสกูตาปีนั่งเขียนว่าอาลงกาหน้าเลจ้าลูหน่วยที่เราที่เส้นปีปีเนี่ยยึดในนาว่าเบหน่วยเอาเงินดีสุดีมาเสียงเวดอาลงเย่เท่าเป็นจังมาเบแม่มาเอมีเดียวตาหน่วยกูหน้าเลบุมโยลิงเกบิเมอาลุงก็อาทัยเลี้ยงน้าเลี้ยงปีจ่าต่อค่ะหน่วยสิ่งเยี่ยสิ่งนั้นกูเต็มบุธามียาเลยสิ่งนั้นรีเปลี่ยนเลยเชื่อเลยก็อาลุงรู้ใจยาดีก็จีนุเวสิ่งตัวคิวหน่วยจิตวิญญาณอะไรอาจารย์ติดต่อซะนี่จังตาติดต่ออุลูชิมาติดลุงก็ติดจ่าติดสมีสิ่งมาสมบีโดนี่สุยหน่วยไม่มีละอองเตรียมมาไม่ชิ่งมันเนี่ยมูอุจากาลาทีมามาอีนี่จุจุโรเสียเวนสนีมังเน่จ้องชวยมาตัวมีทีนุ้ยปวากาชีริจ้ายิ่งแต่นี่โตกันยิ่งเป็นประมาสู้จ้าบาสุลีมามาอีนี่จุจุโรจ้องชวยตัวบีน่าปัทมาซงจ้องชวยยาวสีลาโตและท้าวเสียเวนมาท้าวตายิ่งยูบีเพื่อนเตยอยากเขยยี่เลสีองด้วยนี่ตาสีบีลุ่มสีโตท้าวตามีอุกาตีนันทนาสุเทจ้องชวยคนยาวตาเขยดีท่าตามิวเนียจังเสียยาวลาดูกาท่าตายิ้มรูปเฉลี่ยตัวยาวเขวี่ชาวลาแข็งตายิ่งเล็กเสียงมาส่งนายาดีทีเถิดตาจะจ้าส่งพี่เขยเล่แค่ตัวมีหน่วยนี้จะมีเขยาเลยดีหน่วยนี้ท่าตายิ้มรูปเสียอู่อังมิงกาตัวลูกแค่เนี่ยมาส่งด้วยมิสเซปิกเลยดีมามาอีจูจูและท่าเสียงวันส่งเดียจังเสียตัวเขยคุณสิกุตาสังมากุมีเอสมาชีหน่วยเดียวเทลูกตัวปีนี้เขดีทุลุงยากูคิดอาทายค่ะเสียอู่อ่างมียงคันดูหน่วยลากยาบี
ถ้าเราซาจินทาราคิวเนี่ยวะทาคิวเนี่ยถ้าจะนอรูซี่ยังกูทารามิวเนี่ยยาวลายเอเอสไปทารายิมิวเลยวะนี่ก็โอเคฮูพี่น้องเสร็จแล้วค่ะทารายิมิวสุดที่เสียงก็นี่กูพี่น้องพี่โอเคแค่นี้ก็ดีตัวก็เอเยงอาบิชาวเลมาชิมาพี่เลยช่วยก็ยาวจ้าปิดตาชิมิเม่นี่น่าปวายังยังนี่เดือดรู้ไหมเรื่องโมอินี่นี่ดอตัวกูพี่น้องก็เลยโอเคแค่นี้มีแค่เลยดีกูแค่น่าจีคันดีตัวนี่กูจีนโชคดีที่โมไลโตค่ะนี่มาเล่นเหมือนเล่นตัวเคมียาชีซาเจนฮู้ล่ะอารมณ์ชอบอะไรไม่มาซาเจนเดียวเนี่ยสิ่งที่คุณเลือกดูแลยามาทุเวนต์ตาบาร์เลยคุณยาทารายมิวก็มิวต์มีซาเจนฮู้มาขอเบ้ไม่มาซาเจนฮู้จะมีพี่พี่ที่เนี่ยขอไลโตลีดังกูนี่ติดทามีไลแค่ดีเสียอู่อ่างเงี้ยเป็นอันนี้อยากขัดตัวแห่งชิลีเสียอู่อ่างเงี้ยสกาลเลือกเปลี่ยนเสียมีตาสิโยแต่ใครได้ปากให้ตละน้องมาขมาละหูมีดอกค่ะตัวก็ชิมอเปลี่ยนเลยดีจโนอินอมชิบาบุสยาจีเอกูฮอนี่ชาตเป็นเลือดท่าแห่งดูดีหูหน่วยก้าด้วยมีดีทารายมิวก้าหน่วยกูด้วยเรียนด้วยเช่นมาเป็นมลูลาตลูหน่วยสิเทมาเข็นซามิกนี่แค่ดีหน่วยก้าเลยตัวกูมลูลาบ้าหน่วยสูรุดีก้าคือสิกุตาสังเย่เลือดท่าสยามวันเฉลี่ยตัวจียาราตัวช่องปีท่ายาโตยาตะคูด้วยอาชาตเนียมาในลูจิเห็นชินิดีตัวช่องปีตายาดีก้าเยกูพี่ปีตัวนายลูจินดีเนียมาเลือกคนด้วยพี่ปงยาลีเสียยมิวการ์โรซีเนียเอสบ้าเนโรตโตส่งนิวาบีโตคิวหน่วยตัวก้าจันโอรุสิ่งด้วยคุณยิ่งยาอีเป็นในบาลีเมโลโลเซโรโตคิวหน่วยว่าก้าเยจีเดเอสเลเตียวมามชิโรอุยมิวเนี่ยด้วยลูกจาราปอหน่วยก้าตะขนาบิมซินจาเบชินซีตัวนิมเปย์เคดีจมาวัดเธอเสียจีด้วยปูบีเยจีบาลีอะคูเสียมาอะพิลูนายโอพี่นายโยไก่เนียบีชงอาตพันเนี่ยปูบีอารมณ์ยานีวารีเสียยิมยูเจ้าลาโดเสียกุญยาลาโบนี่ก็ยินไล่ตัวค่ะนี่แทนลูกเตยิงก็อายุเลี้ยยาโดอุยมยูมาแคมเปญตัวบงโปลีตุ้มยันนาปปามานี่เยตลาเคดีเสียอู่อามิงกาเล่เฉยนี่กูน่าเลยยิ่งสามีปงยาลีดีฮู้ดอกฮู้บาร์เลยนี่เลยอุปติปิชังกาเล่เมียตาเสียยิ่งเสียเลยยาวสานนานนี่เพียวอุปติมาเวทังกูไปบาร์โอทรานสปาตัวเดมามาอินเนจูจูรูซาเอสตรีเลยยาวลาโรมาบาเอริจาโรจโนรุนี่นายบีจูดีเลยสวยจาราปอทารายมิวกาหน่วยกูนักแข่งส่วนตะเพ็ดเดยินเด็ดต่อเปียงพีจีเลยทอคิวหน่วยกาเลยยูยูเอสโพสเนเวทีเนจโนเทอันยาจีจูเนียจับวงยาบาร์เลยนัดค่ะจูดีเปียงเลยเลวยินโดทอคิวหน่วยเนจโนนี่อาจจะเลี้ยงจาราโบลีทอคิวหน่วยก็อุปติมาลาไทม์บ่เฮ้เฮ้เลือดท่าเสียงวิญญาณรุ่นเนปิเม่ขวัญใจทุกูเปลี่ยนยาท่าเกิดหน่วยกูอาจจะเลือดท่าเสียงวิญญาณนี่ดูจุดที่เปลี่ยนเลี้ยงมีเปลี่ยนดีก็ไม่พินายบีตุ่มเปลี่ยนเกิดอะไรพี่ลีพับพี่ลูกเปลี่ยนยามาเลยจมากับซาเจนที่เอาลีหูคิวหน่วยก็เสียสติมาแข็งเบ่เปลี่ยนเปลี่ยนผู้ตุ่มย้อนเลี้ยงท่าแห่งบีทุ่มตุ่มหน่วยก็เปลี่ยนเกิดเลี้ยงตัวก็ชี้ด้านตัวไปยังหน่วยมีหน่วยก็ตุ้มยอลินท่าที่นี่เส้นจิ้มประกูตาเจ้าเคยไล่เลยยาเรียสยาจะมาเลยอุปติมาทายบีอุปติสาวลีดีช่างมีปีอะไรจะไปสุดหน่วยก็ตาตุสกากูชิโมไล่เคดีทารายมิวเน่คิงหน่วยรู้ด้วยสงเจนสามาที่เกิดตัวพี่นี่เคลียดียิ่งเลสยองอีเควสยามาบุตรผู้นี้พี่ดีเหี้ยบมหัศโตเควสยมุมยากูจะไปเรียนแต่ยังพูดพูดในร้านพิลูเขโดซาเจนอุ่นเดินเล่นแท็กเกอร์กับไปคิวหน่วยเปลี่ยนชื่อยาวสีลาโรที่ยังกูเปลี่ยนเช่นเดิมหูอ้วนยังไม่เคยคิวหน่วยไม่เปลี่ยนเคยพูดพูดในเปลี่ยนเส้นเปลี่ยนลุงนากูไม่เคยเส้นมีเช่นนี้ก็มองเส้นเด็ดเปลี่ยนเส้นเปลี่ยนจะนี่ละเองก็ในเยียก็เคยเส้นปีจ้าเฮจีเจนจะตาบริตต่อจารุนลุงนาก็เสียงพูดเย่เสียงวันเสียงมาสู้สู้นี่นี่มีสีออกมาชินิมิลีทูบูตพูนคุ้ยเสียมามิวเนสยาวันอู่อ่างยิมบาคุ้ยเสียแข็งตัวลาลีชิดีมีเจ็บดีเสียงชีเสียวันนั้นกูเล่คุ้ยเสียกูตายด้วยขนาดกูซีมาป่าวเงินเสียจริงเลยทูบูตพูนเนี่ยมีอะไรโดแข
คิวหน่วยเนี่ยทรายมิวมามาส่งมาเจ็ดส่งตันเลยดิทรายมิวเย่คุ้ยเสกุตามูด้วยจังกาเล่มันเนี่ยตูคุ้ยเสกุตานี่ดีกูเก๊กขยงพี่ตูจวนเจมูกูแม่สานายดิโทยีชินดีกูอ่ะชุดอ๋อยาวจ้าเสียวมีนี่ดูตูยีพี่พี่นี่ดีกามูอารมณ์นิ่มเสียกังลาดีหูคิวหน่วยที่ไม่เบื่อเพื่อนนายมันเลยถ้าตูยาวจ้าดูเย่อันนี้เฉลี่ยหน่วยเนี่ยติดสิ่งไม่เปลี่ยนไหมตุยดาวเพื่อเสียงเพื่อนเนี่ยตัวก็สิ่งเปลี่ยนนี่แค่ดีเนสลาลาโซรูยังดูก็ไอ้พอลูน่ายาวลูขอโลกแค่เลี้ยงอุ้ยมีชั้นเซนเปล่าจะตีสุยไอ้จีเลี้ยงลูน่าใส่ชายาดีที่ไม่เบื่อดีสิ่งแก่เป็นมาตัวเดียวหูสุยตุยดาวก็แม่มาเอ็มดูเพื่อนมามูตัวหาตารีเนี่ยเปิดใจนี่จะดีแม่มาเอ็มไอ้ยับยันเนี่ยยังกาจูดูบ้าเว็บยาไอ้ยับยันซ่าไอ้กูตุยดาวมาต้องเสมาถ้ามาจนโอกาเลยชีวิตอยู่ในคุยมาเอ็มกาเลยชีวิตอยู่ในกูเสียอู่อามีนตีริตาก็ทวดีเนี่ยเสียยิ้มอยู่ที่จังยามอยู่กูช่วยดีหน่วยเอเยกูอันนั้นแค่รูปเป็นมียาระตุ้ดีเห็นมิตรเวียพี่หนีไปเมื่อหน่วยกามูหน่วยกูมีอาจจะมีช่วยได้นิยอดละทิ้งจริงแล้วแค่มีไปตัวเดียวหน่วยตัวกูพามาจะมาไม่ไปวุ้ยมามาจ้าจะยังพี่ยังได้นี่แค่มีตูเคยวุ้ยพี่ลาเด็ดตัวยังจุดที่มีอะไรหน่วยนี่สมิลิมูหน่วยก้าเห็นสาวเวตัวกูติดตาจ้าชาวชายตูติริตาเทมาพี่ตัวมีหน่วยก้าเข้มสิงนี่นายบาลีตูก้าหน่วยมูเคยเสียงตาหรือจ้าตาหรือพี่จ้าพี่มิลิมูฮันหูช่างฮันไล่เด็ดดีตะขาดีจุดทูเดลูกรู้หูโตอาจจะมีทว่าลูกเด็กยันดีตูแตงกูใจยาลีหน่วยมาสกาเวสยามลูจ้าอย่าเวียงยาดมลูหลูหลูเล่ไม่มีสินเสียสิ่งสุรามีว่าฉันทนารีมาลูอติบจ้าวช่วยเอาสิลายตุเน่ขี้มีนิบุชิงซ่องยาตัวนิยามหอบีอติบช่างกูเก็บบุยืดเจดูอัลลูลูใจเองกูกูตุกากูตุกูกูกากูเองขี้มียินนี่เลยตัวจามีเฉลี่ยเขียงหน่วยเน่อุยมีกามูขี้มียินนี่ไหนพูดมั้ยสิอัลลูตบอยาตาสั่งไม่จ่ายตุยาวสามาคุ้ยเสกุตามุเนปเตยวีนุยกาพิจิตรีโกเปียบยามิเคดีทวจิงกาซาลูบาบีคิงหน่วยเนอุยมิโดบลูมาอสินเปมลาเคโรบาบีคิงหน่วยตุยซากาบินอุยมิโกอเกคัมมิตีตุชงเปทากะยาโดอยาด้วยอชาตเนียมาอนายโลจินตีกาอลุขวินทวินเสียจีพิจิตรีเลมีทิงเคมิอีหน่วยทิงกาตวัตตาแมงเคดีตุอนายโลจินนีตีกาอโลกขวัญတွင်မဟုတ်အလုတ်ခွင်တွင်ကသူဘလို့မှအထင်မကြီးနိုင်တော့မိမာရီအပေါ်မှာဒါသူအာဃာတရှိနေခဲ့တာနှွေတိလာရတော့လေဤတပတ်မှအနည်းဆုံးတည့်ရတော့စင်ဦးကြီးဦးအောင်မြင်ကစင်ုံရှိအတွင်းလူနာများကိုလှည့်လေကြီးလေးရှိသည်ဒေါ်ခင်ဦးနှွေဆရာရင်မျိုးတို့နှင့်အတူစင်ုံကိုရောင်းတက်သည်ထိုကမျိုးတွင်သူကအမျိုးသမီးလူနာအကြောင်းပြောရင်းကဆရာကြီးတည်တဲ့အတိုင်းပေါ့ဗျာမင်းကလေးဆိုတော့လေနေ့နေ့တော့ပူတာပေါ့ဟစ်စတီရီကိုဆိုရင်သူတို့ကအပိုင်ယူမွေးထားတော့တာအပူလုံတော့အဲ့လိုပောက်ကွဲမွေးထွက်ကုန်ရောဆိုတာမျိုးယောက်ျားဟစ်စတီရီသူမကြုံဘူးလားမသိမိမာတွေတစ်ချက်မင်းမျိုးလာလို့ကတော့ဥယင်မျိုးပြောစရာရလို့မစုံတော့မိမာတွေပဲတော်ကြခလေးပြက်လိုက်ခလေးဖြက်လိုက်ခလေးလူကျင်လိုက်တအိမ်ချစ်လိုက်ခလေးမွေးလိုက်တအိမ်ရောင်လိုက်တအိမ်ထုတ်လိုက်သွေးစုံကင်လိုက်နဲ့သူတို့ပဲရှုပ်နေတာပဲစီယုံမှာမိမယောဂရီတာနှုတ်လိုက်ရင်တော်တော်အလုတ်တတသွားမှာပဲနော်ဆရာဆိုတာမျိုးမိမဆိုတော့လဲဟဲဟဲဆိုတဲ့ရီမောတန်တဝက်တပြက်အတိတ်ပဲတဝက်တပြက်နှင့်စကားမျိုးနှဲ့ကိုမိမတယောက်ဆိုတာမိနေလို့ပြောတာမျိုးဟုတ်ပုံမရသူပြောစင်နာတွေပြောပြီးမှဟာဒေါ်ခင်းနဲ့ sorry ဗျာ sorry မိကျင်ရော့ရှင်ဟန်ဆောင်တောင်းပန်ခြင်းမျိုးကိုနှဲ့ကလည်းမယုံကြည်ပါရှင်ကိုယ်တိုင်ကလူပြိုကြီးဖြစ်နေပြီမိမအကြောင်းဘလောက်များတိလို့ပြောနေရတာလဲဟုမမအီမီပင်မခန့်ချင်မဲပြောလာခဲ့သည်သူကတဟဟဟီမော့လေဒီတီရီတာထဲမှာအမျိုးသမီးတွေအားလုံးကိုတော့ကျွန်တော်လေးစားပါတယ်နော်ဟေးဟေးမိမတွေအကြောင်းတိလို့မိမမြူတာပေါ့ဗျာမိမယူတဲ့မောင်တွေကမိမတွေအကြောင်းမတိလို့ယူတာဗျာဟုဆိုတတ်သည်သူနှင့်စကားအခြေတင်ပြောဖို့ကလည်းအခက်ကိုကိုထိုက်ရိုက်ပြောတော့စကားလည်းမဟုတ်မိမသူကြီးနှင့်ချီ၍ပြောနေတာဖြစ်သည်ပြီးတော့ဥယျာဉ်မျိုးနှင့်စကားအခြေတင်ဖြစ်ဖို့ကသူ့ကိုသူတောင်မပိုင်ဘဲအရက်ကပိုင်နေသည့်လူစားသူနှင့်သူတညညဂျူတီရောင်းကို
ခရရဖြစ်လာခဲ့စဉ်ဆရာဦးအောင်မြင့်ကလည်းမြို့နယ်ကအရေးကြီးပုဂ္ဂိုလ်တယောက်စေုံတရား၍တာဝန်ရလာကြည်ရင်းဆရာရင်မျိုးနှင့်ဆုံမိလေ၏နောက်တရမှာဆရာဦးအောင်မြင့်ရုံခန့်သို့ဆရာရင်မျိုးကိုခေါ်ယူခဲ့သည်ဆရာဝန်ချင်းမှုကြံကြံပြောဆိုရေးယူခြင်းမရှိပေမဲ့ခက်ပြင်းပြင်းလေးတော့တတိပေးခဲ့သည်ဟုနှွေတို့သိရလေသည်မမအီမီတို့တိရတာဖွဲ့ကဥယျာဉ်မျိုးကိုဂယုနာတက်ဝင်ကြနေစဉ်နှွေကအနှင်းငယ်ကလေးဆင်ကျင်လဲဆက်ပါသည်အဲ့ဒါမှကောင်းတဲ့မမအီမီဟုတိရတာထဲမှာရီမောပြောမိခဲ့လေဒေါက်တာရင်မျိုးရောက်လာခဲ့ပေမဲ့စေယုံလုံးများကိုမျှဝေယူနိုင်ခဲ့ခြင်းမရှိပေသူ့ရက်ဖြတ်တော်မီဟုဆရာကြီးဥအောင်မြင့်ထံမှကတိခံကသူ့ဘာသာသူအိမ်ထဲမှာပဲနေကအရက်ဖြစ်နေခဲ့သည်ဘုတဖူးနေတရက်တော့သူ့ကိုတိရတာထဲမှာတွေ့လိုက်ရသည်မြေလေးကုမိ ES မရှိသည်မှုအရေးပေါ်နေစောင့်ဆိုင်မှုမတင်သည့်ခွဲစိတ်မှုများကိုသာပြုလုပ်နိုင်တော့သည်တိရတာထဲဝင်ပေမဲ့ဒေါက်တာရင်မျိုးကလည်းမကူနိုင်ပေသူ့အရေးစူးစမ်းပြီးချက်နေပုံတော့ရ၏သူကြည့်ရတာအားလေနင်းနေခဲ့သည်အတန်ဝါကြီးနေမှုရီမောနိုင်နေစဉ်အခုတော့အရက်မကောင်းတာတီးပြီးအရက်ဖြစ်နေပြီလားအစကအရက်ကမိမတွေထပ်ပိုးပြီးတစ္ဆာရှိတယ်ဆိုမွအီမီကစကနာထိုးသည်အခုလဲမိမထပ်တစ္ဆာရှိလို့အခွဲရခက်နေတာပေါ့ဗျာအရက်ကကောင်းပါလေကိုကျမကြီးကမကောင်းလို့သာဖြစ်ရတာမမအီမီဟုဆရာရင်မျိုးကဆွဲလန်းတန်တတနဲ့ပြောသည်ဒီလိုလူစားအရက်ပြင်းနောက်ထပ်မိမတယောက်နဲ့လက်မထပ်ဖြစ်တော့တာမဆမ်းပါဘူးခင်ဆုမဲ့အမျိုးသမီးတယောက်ဖြိုသွားတာပေါ့ဘေးအတွေးတွေကပြုံးမိသည်သူစကားနှင့်သူပင်အရက်ပြက်လူစစ်စစ်မှပြန်တော့ဖြစ်ကဆေးရုံပြန်အလုပ်ဆင်းနေတာတွေ့ရပြန်လေသည်ဒီချိန်မှာပဲဒေါက်တာမူရတင်ကလက်ထောက်ဆရာဝန်ဖြစ်ညီလက်ဆေးရုံလေးတို့တာဝန်ကျလာခဲ့သည်ခင်ဦးနှွေနှင့်အဆင်မပြေခဲ့သောဆရာရင်မျိုးကဒေါက်တာမူရတင်နှင့်ထူးဆန်းအံ့ဩဖွယ်ကောင်းအောင်ခင်မင်းရင်းနှီးလွယ်သွားခဲ့ကြကဆရာရင်မျိုးအသိအောင်ယောဂဖြစ်ဆေးခွင့်မယူခင်ကာလအတွင်းမှာဖြစ်လေ၏ရဲ့လေမြေလဲစေးုံလေးမှပြောင်းရွှေ့လိုသောစိတ်ပထမဆုံးအကျိန်ဖြစ်ပေါ်မိခဲ့လေတော့သည်သူကိုတိမြင်ဖူးစာမှာပင်မြစ်စိတ်တွင်အနှောက်ယှက်လိုဖြစ်ရသည်ထိုရက်ကတနင်္ဂနွေအားရဖြစ်သည်နေသည်နေအားတွင်လဲနနခင်းတစ်ကျိန်လူနာလှဲ့လေကြည်မြဲဖြစ်စေးုံတို့ရောက်လာခဲ့၏ခွဲစိတ်ကုသဆောင်နှင့်ခွဲစိတ်ခန်းဆက်သွယ်သောစင်းကြံခွေတွင်ထိုသူစင်းကိုနှွေလက်မြင်မိလေ၏နွေလှမ်းမြင်ခိုက်တော့ပိတ်ထားသောခွဲစိတ်ခန်းကိုသူကဲကြည့်နေပုံကနွေစိတ်မှအနှောက်ယှက်ဖြစ်စေခဲ့သည်အိမ်မှာနေရသည့်အချိန်ထက်ပိုလွန်အချိန်ကုန်လျားလေးရှိသောနွေ၏ခွဲစိတ်ခန်းကိုထိုလူစင်းကဒီမျှစိမ့်စိမ့်ကြည့်တာမြင်ရတော့နွေမနစ်မျိုးချင်းပြီနွေကိုယ်ပိုင်ခန်းကိုနွေမရှိခိုက်ချောင်းမြောင်းခံရတယ်လို့မျိုးခင်စားမိရသည်သူကိုဘေးတိုက်အနေထားဖြင့်နွေမြင်ရလေသည်သူကလူရဲတူးပြီအရင်မြင်သည်ငါးဖြစ်ဆက်နှလက်မခန့်ရှိမီလားကိုနေဟန်ထွားသည်အသားညွညွနှင့်လူရည်တန့်အတွင်ရှိလေ၏ရှက်အင်းကြီးလက်တို့အကွက်ဖြိုးဖြိုးနှင့်ကချင်ရိုးရာစင်ပစိုးမှန်မှန်ကိုဝတ်ဆင်ထားခဲ့သည်နှွေးကိုတော့သူကမမြင်သည်30ဝန်းကျင်သာရှိမည်သူ့တက်ကိုခမန့်ကဟေ့ဒီမှာဘကိစ္စများလေဟုနှွေးကတောင်းဝင်ရှိသူလေးတန်ဖြင့်ခက်တင်တင်းမိခဲ့သည်အတန်ကြာရာစီသူခြာကနေလှည့်ကြည့်ခဲ့သည်သူမျက်နှာပြင်ကတော့ရိုးသားကြည်စင်နေ၏ညခုံးများမှာပုံကြပေမဲ့ညစွာထူထဲခြင်းမရှိမျက်လုံးများကသာဆုရှညူမောင်သည်နှာတံပေါ်ကမီးယိုများခိုင်ခန့်သည်နှခမ်းသားများကတည့်ရစ်တည်တလျက်အနှင်းငယ်ထူလေသည်ထိုနှခမ်းတွင်မိတ်ဆွေဖွဲ့လိုဟန်ပျော်ပြောင်းသောအပြုံးကြီးရှိနေသည်ရိုးသားသောသူမျက်နှာပြင်တွင်တော့အံ့ဩသောအရေးရောင်တို့အတန်ကြာရှက်တန်းသွားခဲ့သည်ဒီနောက်တွင်မှနွေလက်ထဲကမျက်ချက်ခွေးကိုတတိပြုသားခဲ့မိသည်ထင်အံ့ဩရိပ်တို့ပြေလျော့ကဒီလိုပဲရှောက်ကြည့်နေတာပါမမဒီကလေးကမတိဖူးသည့်မျက်ချက်ကင်ထားသောအမျိုးသမီးတဦးကိုမမဟုအလွယ်တကူခေါ်လိုက်ကလေးကသူလဲဆရာဝန်တယောက်ဟုနွေရိပ်စားမိဖို့ကောင်းလေ၏နွေကမရိပ်စားမိလေသည်သူ့ရဲ့တင်းတင်းနှီးပြိုးဆိုဟန်ကြောင့်ပိုးလိုစိတ်နှောက်ယှက်ဖြစ်တော့ကအဲ့ဟာခွဲစိတ်ခံလေတုတ်ခတ်ထားတာပဲလူနာထားတဲ့အဆောင်မဟုတ်ဘူးတွေ့ကျင်တဲ့လူနာရှိရင်ဆရာမများခက်မှစုံစမ်းမှပေါ့ပြောမိရလေ၏ထိုသူစင်းကရုတ်တရက်ပင်ရီချလိုက်လေသည်နှွေအားတတင့်ရှိနေစဉ်ကျွန်တော်ဒီစေးရုံကိုပြောင်းလာတဲ့ ES ပါကျွန်တော်နမည်တက်ဆုံနိုင်ပါမမသူ့ကိုယ်သူမိတ်ဆက်လိုက်လေသည်
หนูอลงอานาตัวยาบีสอรี่เวสยาเยจมาสยายอกบีสุรามะจ้าไลลูบาวะนี่ญินนี่กายอกบาเรมะมาสยาจีกาตะนิลานี่มาอะลุ่ซ่าวินไคมาเรจนอปิสซีรีเลมะปาตีรออะคูสยาจีไอมาเวขะนาเต้นนี่บาเรสิงโวมียอกพูเตราเนฮอกดาโบสยากูอะติยอกลาเรเอสแมนเลมะติจาตีลูบาตีนจมารูซียงกาสเตตรีกาเลไลปะจามาบาเนเนရှင်တွဲလိုက်ပါလာတော့သူကိုစိတ်အောင်နှမ်းလိုက်ပြပေးဖို့နှွေတင်စိတ်ကူးမရှိတဲ့ကြောင့်တွေ့ဝိုက်ပြောနေပေမဲ့သူကရေစားမိပုံမပေါ်ပြီးဇင်းကြံခါမိုးတဝက်စီကတစ်သားထုတ်ထမ်းမှရေထိုးထားသောအလူရှင်မိများကိုမော့၍ဖက်လာသည်တင်ရှင်းတည့်ရသောခွဲ့စိတ်ကုတလူနာဆောင်ကိုကြည်လာသည်စိတ်အောင်ကိုအကဲခရင်ကတိလိုသည်များကိုနှွေတို့ရီမွန်စွာမေးလာသည်စိတ်အောင်ကစပက်ရှယ်လစ်စိတ်အောင်မဟုတ်ဘဲစတိကဝတ်ကိုတက်တက်ထားရင်နော်အေးရထူးစမ်းလို့ကျွန်တော်ကြည့်နေမိတာစတိကဝတ်တက်တက်တော့မဟုတ်ဘူး OG case တွေလည်းပါပါတယ်ခွဲလူနာကဒီမှာများတော့ခွဲလူနာဆောင်တက်တက်ထားပြီးခဲ့တာလို့ဆရာကြီးကပြောတယ်သိဟန်ကြတာပဲကျွန်တော်ကလည်း surgery ကိုအသေးလေးဝါသနာပါတာနှွေကဲ့သို့ပင်ခွဲစိတ်ကုသကိုဝါသနာထက်တန်သည်ဆိုတော့နှွေသူ့ကိုခင်မင်လာမိတယ်လို့ရှိခဲ့သည်ဒီခိုင်ကရင်ထက်ကလူနာများရဲ့အတန်တိတ်ဆိတ်နေမှုကိုတတိထားမိသည်ရအားတွင်နှစ်မှာစေကံလုကပူများတတ်သည်ထွေရအားများတွင်ပေါ်ပါလွတ်လပ်စွာဝတ်ဆင်လို့ရသောစပိုရှက်လုံကြီးတပတ်နွယ်နှင့်ရှေ့မှအလုတ်တွင်တင်းစီဆောင်ဆိုင်နေသလိုညံဆန်သောခြေလန်းတွေဖြင့်ရုပ်ကနေစည်ုံတို့ရောက်လာကြည်သွားတတ်သောနှွေကိုဒစင်းတဦးနှင့်ရှင်တွဲဤလူစကားပြောလို့သူတို့မမြင်ဘူးခဲ့ကြပြီအဲအိုဆူဆန်သောမျက်နှာရိပ်တွေဖြင့်လန်းကြည့်နေခဲ့ကြပြီ။ကျွန်တော်တို့ဒီစည်းရုံလေးကိုလုံးဝသဘောကျသွားပြီဗျာ။နှွေကစိတ်အိမ်နေမိစဉ်သူကစည်းရုံကိုချီမူကန်ဖွင့်နေခဲ့လေသည်။ခွေစိတ်ကုသယောက်ျားလူနာဆောင်အဝင်ပောက်ကိုရောက်တော့နှွေချိုးကွေ့ဝင်လိုက်ကဒီကော်ရီတာတိုင်းဆက်သွားလိုက်ပါ။ကော်ရီတာဆုံးမှာဂျူတီကန်ရှိပါတယ်။မနက်ပိုင်းစီထိုးစစ်တိုက်လာလုပ်ပြီးတဲ့ nest တွေလည်းရှိပါတယ်။ဆရာကိုစတက်တယောက်ယောက်ကကုညီပါလိမ့်မယ်နော်ဟုဆိုလိုက်စဉ်သူပထမတော့နင်းနေကြောင်မိခဲ့သည်။နောက်မှဟုတ်သားပဲမမကဂျူတီနဲ့ထင်နေ။သူဘာသာနားလေယူလိုက်တည်မှုနှွေကလှမ်းပြုံယုံပဲပြုံးလိုက်တော့လေ။နှွေအဆောင်တည်းမရောက်မီ။ဒါနဲ့မမကခင်းဦးနှွေပါ။တူတူဖြေလိုက်ပြီးမှသူ့မျက်နှာပြင်ပေါ်ကပြောင်းလဲလာမိအရေးရောင်ကိုနှွေသိကျင်လာမိကသူ့ကိုပြန်လှည့်ကြည့်မိရလေ။ခင်းဦးနှွေဘဝကိုစိတ်လောကအများစုကတည်ထားခဲ့ကြသည်။သူခင်းနှွေနမေကိုအမေရကသူ့လူစိယုံကစိတ်နေသေးသောလူရဲ့တူနှင့်လှစ်လေပြဖို့ပင်ရှင်တွဲမရှိခြင်းသည့်အကြောင်းရေစားမိဖို့တင့်လေသည်ဟုနှွေကထင်မှတ်စဉ်အော်ဟုတ်ကဲ့မမကအခုခွဲစိတ်ဆောင်မှာတာဝန်ကျနေတာလားတဲ့ခွဲစိတ်ထူးကိုဆရာဝန်တယောက်ကိုခွဲစိတ်ဆောင်မှာတာဝန်ကျနေသလားဟုမေးလိုက်တော့နှွေပြုံးပြင်ကျင်သွားမိရသည်နမေကျော်ခင်းနှွေနှင့်ခင်းနှွေ၏ဘဝကိုမကြဖူယုံမကယူခဲ့ခတ်မှလဲညက်လာချီလားဦးသက်စော်နိုင်ရင်မင်းတော်တော်လေးဦးကြောင့်ပါလားနေဖြစ်မပေးပဲပြုံးလျက်လက်ထွက်မိခဲ့တော့ပြီမမကြီးဦးသက်စော်နိုင်ကမမကိုစာချမမသိလို့ပြောလိုက်မိတာတိတ်အာနာတာပဲလို့ပြောနေတယ်နောက်မှမမအီမီကရွှေရှင်တော်တော်ဖြစ်ပြောပြခဲ့ဤဦးသက်စော်နိုင်ကညီလက်တို့ဒုတိယပို့စတင်ဖြစ်ကျောင်းရွှေရောက်ရှိလာခဲ့ခြင်းဖြစ်ကသူ့ပထမပိုစတင်ကချင်းပြည်နယ်ပလဝမြို့တွင်ဖြစ်ခဲ့သည်။ဝေးလံသောပြည်နေကဆရာဝန်တဦးပြီးပြီးဘာမှမတိမကြားခဲ့ပါဟုမမအီမီကိုပြောပြခဲ့သည်ဟုဆို၏။ခင်ဦးနှွေကမူမျက်နှာလွှဲရသောမမောင်အေးကျူကျူတို့ပြောင်းရွှေ့သွားပြီးသူတို့နေရာရောက်ရှိလာသောဒေါ်မူရတင်နှင့်ဦးသက်စွန်နိုင်တို့နှစ်ဦးကိုတင်ပြပေးရအောင်မှာပါလားဟုသောအတွေ့နှင့်နည်းနည်းတော့မောချင်သွားရပေ၏။စင်စင်နှွေကတင် जा ပြတာပေးရဖို့လဲဝါသနာရှိခဲ့သည်ဆရာဝန်ဆိုရင်အည်အသွေးချင်းကအတူတူတစ်လဲရွှေဟောင်းလဲရွှေရွှေတီရွှေတာပဲဟုနှွေခံယူထားလေသည်အယောင်တွင်ဖို့အယောင်တင်ပေးဖို့သာလူချင်းလူမီရွှေကားတော့ရွှေပါပဲနှွေဤရွှေခံယူချက်တွေဒုံမူရတင်တင်တွေ့မှကြောင်းလေးလိုက်ရတော့မလို့ပင်မူရတင်အလုတ်ဆက်တင်ဝင်သည့်နေ့မှာနှွေကခွေးစိတ်ခန်းနဲ့ရောက်နေခဲ့သည်အထက်တန်းသူနာပြုဒုံမြင့်ကြီးကစီယုံတွင်လှည့်လည်မိဆက်ပြေးစင်မှာနှွေနှစ်မတွေ့လိုက်ရလုတ်ဖို့ကင်ဖက် AS အမျိုးသမီးချင်းခင်ခင်မင်မင်နေဖြစ်ခဲ့သည်ကျွတ်ကျွတ်ကိုတတိယစွာဖြင့်ခွေးစိတ်ခန်းကထွက်တော့အပြင်လူနာဌာနရှိဒ
ทมุยาติงโกหน่วยเล่วินนุษย์มิเลดีนิเลเซยงกาปิ่นบะลูนาธนะมาลูนามะปะดีโทลูนามะอะจามาเสี่ยวเวมาลีโกညုံမတက်တွေ့ရတော့နှွေခရုဏာတမိရသည်မမရေမုန်းနေပြီလားဟေ့နှွေကခင်မင်ရင်းနှီးလိုစားနှဲ့နှုတ်ဆက်တော့သူမကလူနာဆန်းသက်နေရာကမိုကြည့်ခဲ့သည်နှွေမျက်လုံးထဲတွင်ဆေးရောင်စုံတွေလင်းလက်သွားခဲ့သည်ကျူကျူကဲ့သို့ညနာမှာတနခါရေးရေးသပင်ကိုတိတ်ရက်စွာနောက်ဘက်မှဆင်းရက်တစ်ခုဖြင့်တင်းတင်းညှပ်ထားတတ်သူအမျိုးသမီးဆရာဝန်တဦးကသာနှွေစိတ်ကဘာကြောင့်များဆွဲလက်နေမိသည်လဲပြီးတော့ဒေါ်မူရတင်ကလွက်လက်သူအပြုတ်ရွေတူဖြစ်ကဒေါ်ကျူကျူကအင်တော်ရှင်မတူလေဒေါ်မူရတင်ကခြေတပြင်ဆင်ထားပေမဲ့သူမှာပင်ကိုအလှပလဲရှိသည်ညနေပါလေးဖြစ်သည်ပန်းရောင်ရင်းရင်းစူးစီတင်ထားသောနှခမ်းများကလည်းပါလက်ပုံချလှပလေသည်သူမဝတ်ထားသောဥပစာများကတန်ဖိုးကြီးမင်းတိတာ၏ကိုလုံးပေါ်သောကိုကျက်ဘလော့စ်အင်ဂျင်နီကီမိုနိုကိုချယ်ရီရောင်ရွေးလို့လိုက်ဖက်စွာဝတ်ဆင်ထားခဲ့သည်နှွေကိုသူမကလည်းစူးစက်စွာကြည့်နေခဲ့သည်တစုံတရာတီထားသွားသလိုပြုံးရည်လျင်အော်မမကစာတင်ဒေါ်ခင်ဦးနှွေထင်းနေဟုနှုတ်ဆက်လိုက်ပြီးနှွေကပြုံးလျက်ခေါင်းငှိပြစဉ်မမကမူရသိပါတယ်မမကသာစီနီယာမို့မူရကိုမသိတာဆရာနဲ့လက်ထပ်သွားတဲ့မိတ္တနာကမူရရုထက်တနည်းဂျူနီယာကြတယ်လေနှွေရဲ့ကြည်လင်ရှင်းတန့်စင်သောစိတ်တွေနှောက်ကြည့်သွားခဲ့သည်နှွေတို့ရဲ့မိဆက်တွေ့ဆုံခြင်းအစတွင်ထိုကိစ္စကိုထည့်သွင်းလာတင်ပါဒလား။တောင်းမယ်ကွာ။ဒုံမူရလည်းလူတွေများနေတယ်။လူရဲကူကြီးပြောနော်။နှွေကပြင်ပလူနာဌာနရှိလူနာများအကြောက်ကညင်ဆန်စွာထွက်လာခဲ့လေ။နောက်တည့်ရက်စေကုသဆောင်ရှိဆရာဝန်ဆရာမတို့ဆုံးလေးရှိသောချူတီခန်းထဲတွင်ဒုံမူရတနေ့ဆုံးမိကြစဉ်ဆရာဦးအောင်မြင်လေးရှိနေခိုင်။မူရဂျီပီကတာဂီတမှာတိတ်နေမရတာလေ။မူရကဟောက်စပီကာတွေကထိုင်နေတာ။ငါးနှစ်တောင်ရှိနေပြီဆိုတော့အချိန်ရနေပြီ။မူရကတော်ရုံနဲ့စီးရင်ကိုရီဖာမလုပ်ပဲကလင်းနစ်မှာပဲပြည်အောင်ကြိုးစားကူပေးတာဆိုတော့လေမူရကိုတက္ကိတကတိတ်အားတကူကြတာပိုစတင်ရတော့လေရန်ကုန်မှာမဟုတ်တော့မူရဂျီပီကိုလက်လွတ်ခဲ့ရတာတိတ်နှမျောစရာကောင်းတာပဲဟော့စပီကာစခြားတိတ်တယောက်ကိုလွဲ့လွဲ့ရောက်ခဲ့ရတယ်သူနဲ့တော့မူရကလင်းနစ်တော့စက်ကောင်းမဲ့ပုံမဟုတ်ပါဘူးလူကလည်းမလှုပ်တလှုပ်ကျွမ်းလင်မကျွမ်းကျင်ဆိုတော့လေပြောခဲ့ပြီနွေကမိတို့မှမှတ်ချက်မပေးတက်စေဆရာဦးအောင်မြင်ကမူလူကြီးစံကဒုံမူရတင်နောက်တော့လေကျွန်တော်တို့မြို့မှာအနေကျသွားမှာပါဒေါ်ခင်ဦးနယ်ဆိုလင်းညစ်ကြော်ပြီလေမြို့နယ်တသားလေးလိုဖြစ်နေပြီဝင်ပြောခဲ့သည်ဒုံမူရတင်ကလှပစွာပြုံးကဆရာကြီးရောမမရောမူရကိုမူရလို့ပဲခေါ်နိုင်ပါတယ်ဆိုပေခဲ့ဤခွဲစိတ်ခံမှာနွေနှစ်မမအီမီစုံပြီးကြတော့မမကတော့ကျွတ်ကျွတ်လိုတပည့်တယောက်တော့ရမှာမသိကြဘူးဆရာတင်ကျင်တော့ရမှာတည်ကြတဲ့လောက်ပဲဟုမမအီမီရီမော့ပြောခဲ့လေ။ရောက်ပြီးတပတ်မရှိခင်မူရတင်ကစီကံဖွင့်ပွဲလေးပြုလုပ်ခဲ့သည်။လက်မတော်တင်ဖွင့်လာသောခင်းနယ်၏မြစ်တာစီကံနှင့်လေးရင်ကျော်တွင်ဒုက္ခဟုသောစီကံကိုဖွင့်ခဲ့သည်။စီကံဆိုတော့လေလူစီကားရာအတော်လာလွယ်ကူရာရက်ကိုရွေးရစမြင့်မှုခင်းနယ်စိတ်ထဲမှာဘလို့မှမနေခင်။သို့တော့ဖွင့်ဆောင်မှုဒုနာပါစေဖြစ်သောဒုက္ခစီကံလေး၏ရှိစပွဲတွင်ထိုင်နေသောမူရတင်ရဲ့အန်တီကတော့အတင်းလို့ပြောရမလားတတင်းလို့ဆိုရမလားစကားတန်တွေဖြန့်ကျက်ကားအဝစုံကောင်းလို့သူဖြစ်လေ၏စီယုံကအကြောင်းဆိုတာအပြစ်မှပြောလို့ကောင်းတာရှိတယ်ပြောလို့မကောင်းတာရှိတာပဲမမရဲ့ကိုကစေတနာမမှန်နဲ့လုပ်ပေမဲ့လူနာဘက်ကလက်မခံခြင်းနဲ့အပိုင်းတွေနားလည်မှုလွဲရမျိုးတွေအများကြီးလုပ်ငန်းတဘောနားမလည်တဲ့သူကအထင်မြင်မှားစရာဖြစ်လာမဲ့စီယုံကအကြောင်းတွေကိုအပြင်မှာပြောတာတော့မကောင်းပါဘူးအထက်တန်းတူနာပြူမမအီမီကအစားစီယုံကနက်စ်တယောက်နှစ်ယောက်စပါမူရတင့်အကြောင်းကိုအထုကုဆရာဝန်လည်းဖြစ်စီယုံတွင်လုတ်တက်ကြသူလည်းဖြစ်သည့်ခင်းဦးနယ်တို့ပြောလာခဲ့ကြသည်ခင်းဦးနယ်အနေနဲ့မူပြောင်းရွှေ့သွားသည့်ကျူကျူနှင့်ယင်းနှင့်ခင်မင်းစွာဆက်ဆံခဲ့သလိုမူရတင့်ကိုဆက်ဆံလို့ရမည်မဟုတ်တာခင်းဦးနယ်စိတ်တနည်းအားကတည်ထားနှင့်ပြီးပြီခင်းဦးနယ်ကိုမမတခွန်းသာသူမထက်အသက်ရွယ်ကြီးသူအဖြစ်ပေါ်လွင်လီအောင်ရှွှွှွှဝဝခေါ်ခဲ့ပြီးအလုတ်ခွင်းတွင်ဒန်းတူရေတူဆက်ဆံတက်သောမူရတင့်ကိုခင်းဦးနယ်ကရောဘလို့များကန့်တွင်နိုင်ပါမည်မို့လဲမူရတင့်နှင့်ခဝဝင်းနေခဲ့ပါလျင်ကွစ်စတက်များထဲတွင်ပင်မကြည်မလည်ဖြစ်လာခဲ့ပြီဆိုတော့ဒေါ်မူရတင်ကသူတကူတော့ထင်ပေါ်အောင်လုပ်နေတာကကျမတို့ကိုလာမထိခိုက်ရင်ကိစ္စမရှိပါဘူးမမရေအ
ခုတော့သူဝင်လာလိုက်ရင်ရှေ့ကလှုပ်ထားတာတွေအလုံးအတုံးမကြဖြစ်သူတယောက်တည်းတော်တက်တဲ့ပုံစံမျိုးဆိုတော့ patient တွေကကျမတို့ကိုဘယ်ယုံကြည်ရှိပါတော့မလဲအထက်တန်းသူနာပြုတ်ဒွန်းမြင့်ကြီးကပြောခဲ့သည်အလုံးအေးသောသူနာပြုတ်လှလှဆိုးကပင်ကျမဂျူတီမှာခလေးရောင်မွေးထက်တော်မဲ့မွေးလူနာမမရဲ့သူရောက်လာတော့သူ့ကိုဘာဖြစ်လို့အကြောင်းမကြားတလဲဒါစစ်တိုဒရစ်သွင်းရမယ့် caseဒီလိုထားလို့ကလေးရောလူကြီးပါဒုက္ခရောက်သွားမည်ဆိုပြီးဒရစ်တင်ခိုင်းနေဝင်းလူနာရဲ့အဆောင်တွေကကျမကိုအမြင်မကြည့်ကြတော့ဘူးပေါ့တကယ်ဆိုစစ်တိုတွင်းလိုက်လို့ရိုးရိုးပြောရင်လေရတာပဲမမရင်ကျမက ES ပြောတဲ့အတိုင်းလိုက်နာမှာပါ Next မြိုင်ကဝင်ပြောခဲ့ပြန်တယ်ဝင်းလူနာနဲ့ပတ်သက်လို့ကတော့ကျမတို့ကရင်ကိုသူမကြိုက်တာမမကျမတို့ကလည်းခရိုင်းလုံနေကြအတိုင်းကျမတို့အရင်စန့်ကြည့်လို့အရင်မမတို့ကိုခေါ်တဲ့ထုံးစံတိုင်းပဲလုပ်တာပါကျမတို့လေတောက်ဖွားလက်မဲ့ရထားတာပဲမမရဲ့အရက်ထဲမှာအရက်လက်သေးတွေကိုတော့အရင်တောက်ဖွားတင်နေတက်ခိုင်းပြီးခလေးမွေးပေးတည်တာစိယုံကြမှသူနာပြုတ်ခလေးမမွေးရဘူးဆိုတော့လိုအပ်လို့သူ့ကိုအကြောင်းကြပြီးဆိုရင်အကြောင်းကြတာနောက်ကြတယ်လို့အမြဲပြောခံရတယ်ထမင်းပူတော်မပါတဲ့မွေးလူနာဆိုရင်တော့ကျမတို့ကိုမွေးခိုက်ပါပြီမမအီမီကတော့ရှင်းပြက်တည်လူနာရကြရင်လေတခြားနည်းနဲ့ရူးရူးသားစူးစားပေါ့တော့မူရတင့်ကိုအရေးမွဲ့တတိပေးဖို့လူလာခဲ့တော့လူဆုံးရှိကြသည့်အချိန်မဟုတ်ပဲခင်းတွင်နေမူရတင့်နှစ်ဦးတည်းစုံဖြစ်သည့်အချိန်ကိုရွေးလို့မူရရေကိုရိုစတက်တွေကလည်းသူတို့အတွေ့အကြုံလေးတွေနဲ့ဆရာဝန်ကိုကူညီဖို့လူနာကိုကူညီဖို့သာသူတို့စိတ်ထဲမှာရှိတာပါမူရစိတ်ထဲမှာနီးမကြတာတွေ့ရင်ခေါ်ပြီးတည်တည်ကြကြပြောပြပေးရင်နားလေလက်ခံကြမှာပါဝော့ပ်ထဲမှာတို့ပေရှင့်တို့ရှိမှာမဟုတ်ပဲနားနေခဲနေမှာအေးအေးဆေးဆေးပြောပြရင်တော့ပိုးပြီးနားဝင်တာပေါ့ဒီ emergency ကြတော့လိုအပ်တာသူတို့လောက်တာမဟုတ်တာကိုချက်ချင်းပြောရတာပေါ့မမရဲ့နာခံထီဘေးဆောင်လို့ဖြစ်ပါမလဲပုံမလင်းလင်းပေါ့မမရဲ့မူရတို့ကဆရာဝန်ချင်းမယ်မမကိုဘသူကမူရကြောင်ဘာပြောလို့လဲမမကပြောတယ်ကြောင်သူတို့ကတော့တော့မပြောပါနဲ့ကွယ်ဟူစကားတင့်လှဲ့စွနီတက်တဲ့သူ့ရဲ့လေတဲ့နှင်းနှွေကပင်တောင်းမှန်ရတော့မလို့အဖြစ်ပါလားအတော်မလို့တဲ့အမျိုးသမီးလေးပဲနောက်ဆုံးတော့ခင်းဦးနဲ့ရိုးရိုးရှင်းရှင်းမင်းပြောဖြစ်ခဲ့သည်မမတို့လုံနေကြတွေကလူနာကောင်းဖို့အဓိကပါပဲမူရကိုလိုအားလုံးတက်ညီလက်ညီကောင်းကြတယ်ဆိုရင်စင်းုံကနမိတ်ကောင်းလာမယ်လူတိုင်းကအားကိုးလာကြမယ်အဲ့လိုဖြစ်လာဖို့ကလည်းစင်းုံအလုပ်ဆိုတာတဦးကောင်းတယောက်ကောင်းနဲ့လုပ်လို့ရတဲ့အလုပ်မျိုးမဟုတ်ဘူးစီကနဲ့ခြားနာတာအဲ့ဒါပဲပေါ့စင်းုံလောက်ကစူပေါင်းလို့ရတဲ့အလုပ်ဒါကြောင့်မို့ကိုကောင်းဖို့နမိတ်ရဖို့ထက်လူနာကောင်းဖို့ကိုပိုအဓိကထားတဲ့နဲ့ပြီးတော့စေးယုံတယုံဆိုတာအပြင်လူတို့နဲ့စေးယုံစေးယုံတွေကလုဖို့ကိုင်ဖက်အချင်းချင်းအထင်မှားအမြင်မှားမဖြစ်အောင်ပြဿနာမရှိအောင်စောင့်စည်းကြဖို့လေအရေးကြီးတယ်လေတို့ဆိုလိုချင်တာအဲ့ဒါပါပဲမူရတင်ကဟုတ်တယ်နော်မမဟုထောက်ခံတာလားဂတိပေးတာလားမသေးခွဲပေမဲ့မဆန့်ကျင်ပဲပြောခဲ့သည့်တိုင်ခင်းနယ်စိတ်ထဲတွင်မူရတင်နှင့်အခြေတင်ဖြစ်မိကိစ္စမှန်သမျှရှောင်ရှားဖို့တော့ဆုံးဖြတ်လိုက်မိခဲ့သည်ဒီချိန်တွင်လက်ထောက်ဆရာဝန်အစ်တဦးဖြစ်သောဒေါက်တာတက်စော်နိုင်ကမြေလက်သို့ပြောင်းရွှေ့ရောက်ရှိလာခဲ့လေသည်ဦးတက်စော်နိုင်ဆရာသမားရေဘေးမြရောက်နေတာလေခွေးစိတ်ကန်းတာဝန်ခံဆရာမကြီးနှုတ်ဤမီအတန်ကြားလိုက်ရ၍တက်စော်နိုင်ခမက်ကလှည့်ကြည့်မိလေသည်ဘေးမှမရောက်ရပါဘူးဗျာညာကတညလုံးရှုပ်နေလို့အိမ်ပြန်ရေချိုးခဏလေးနားယုံရှိသေးတယ်မမအီမီတို့ကလည်းတီတီတာဖွင့်ရောလားဗျမဖွင့်လို့ဘယ်နဲ့လုပ်မလဲကိရှ်ကရောက်လာပြီကိုခွဲစိတ်ကန်းကထုတ်လာတော့လူနာကိုတွေးပောင်ချင်းနှလုံးခုန်နှုံးအသက်ရှူနှုံးစစ်စစ်ကြည့်နေချင်းပင်လူနာကတတိယခဲ့ပြီးပြီအိမ်မောတဖန်ပြန်ကျနေခဲ့သည်ခွဲစိတ်ပြီးစလူနာထားသောအခန်းလေးမှဂျူတီခန်းတို့တက်စွန်နိုင်ပြန်လျှောက်လာခဲ့သည်နိုအီမီကတော့ကြာရှည်မြို့တိတ်ထားရဖို့မတက်နိုင်စွာလန်ကပင်တူတူပြောလာခဲ့၏မင်းကတီရီတာထဲမှာကျမတို့မမစာချင်တော့ဒုံမူရတူးတာဆွတာကြိတ်မိတ်ခံသွားရပုံပဲတော့ကျမတော်ဂျားတွေကဥရလာတယ်မမကတော့မပြောဘူးတော့နေနိုင်နေဘာပြောစရာလိုလိုလဲမမအီမီသူ့ကြောင့်တည်နေရင်ပြီးရပဲအထက်တန်းသူနာပြုနိုအီမီကသူ့လက်ဖွားကိကိဖြစ်တက်စုံနိုင်လက်မောက်ကိုဖြန့်ကနေရိုက်သည်တော်ကတော့ပြီးတာပဲပြောမှာပေါ့တော်နဲ့ပြင်းလေနေတာကိုဟာဗျာကျွန်တော်တို့ဆွဲမထင်းနေနော်စာချင်နဲ့ခွဲစိတ်ခန်းတာဝန်ခံခင်မင်းနှွေးထွေးမြဲပေမဲ့မမအီမီနဲ့စာချင်မမတို့ရဲ့ချစ်ခင်တွေ့တာမှုကတော့နှဆိုင်လှလေ
เสียมาจีก็คุ้ยเสกุวัฒนาปาโดแต่ส่วนไหนเนี่ยเลยขณะที่ฮินนี่เข้มลากันดีทอมูยาติงโกมูมัมม่าเอมี่ก็ลุตบอแทบปูลูฮินนี่เข้มลูปูไม่ยากเลยเสียเนี่ยทอมูยาก็เอสเช่นนี้สุดพี่เลี้ยงพี่เลี้ยงนี่จะมาไหมมีสิ่งบาลีลากูไปบาลาดงคุยกับเจ้าตัวมาตุ้มยากูเอาจากเขมีตัวขยายดีเลยเอร่าเช่นจะมาเข้าปูละจนกูขอรู้ไล่บาลาบีจนตีนลามาบ่แต่ส่วนนายดีเบียวมาหัวเอมีสิบปีบงยาดีชิมอลานายเนี่ยถ้าสุเลปีโยแต่เป็นเมื่อจะรูปีเลวีสุยโนจะมาลูกเบียวโนตู่จังโตชิมาเบียวมีมาสุลูหายาทุกข้าบาเบตูก้าสเปนวีโกเล่นนับเพื่อทุกวันนับเปลี่ยนแต่เดียสิ่งเหวี่ยงใจเลยมาหัวเอมีแต่ตัวฮีก้าทว่าเคดีแต่ส่วนนายจังพี่กาซาลูกสาววงเวียนเชมาเนื้อเสียงนี้ยาวตัวเคดีตูเสกุตาด้วยจงโดเนเกดีชิมปีเนเปลวามิวเลดวินชองเย่เปียวเฉินซาโดนิลูยาเคดีปีอีชิงกูเอยาดาเดียลูแคนซานไนนามิเคดีทีตูเนเกลีดีลงเนโดจาคุเสกุตาพวยลวนด้วยซาเลพะเพเคดีตูเนมิวเนเซียเวมิดาซูมายินีเคเมลงถึงนิเกจาราอะเฉิงเนเนกะมะจาไลเพกงลนตวาเคดีมีเลซียงโดเปียงชิยอกชิลาโดเสียวันอันเปียงชุดีชิกเกดีซีกุนคันซานีโดทอดายิมยูกูตูมมิมพูยาดีโทมูยาเจงกาตูแทนเนเนซอยวยจังปีเบเมอคุมาอลุวินลาดูมะมากาอคุมาโพสต์เตวินเนซอเบเมจนอเลมทุบาบูอคุมาเทรนนิงกายามาบาอะชินจินิเวกวาดูกูมะมาคอมนิบาเนยูซาเจมะมากูเบมะมาขอบาตูโดกาเอริลูคอมมาจักดามูยาเต็งก็ยินดีๆเปลี่ยวไล่ตัวแต่ส่วนนายฮาบียายาเปลี่ยนดีตูคุ้ยใส่กุฏาเปลี่ยนยาเยกูอัฐุไล่ซาบุใส่อาทัดแตนลาดาซีอุงเดียวลุงก็ตีท้าจ่าดีซีอุงตูตูแทบต้องลาสวยยาวเขยตัวมูยาเต็งก็เลยตูกูซาจินจีฮูเมจากันนาซานอุตเปดีอีซาจินพิจินตัวตูมายินเลซีอุงเย่ซาจินกูอัตเอเมชิงเกอด้วยจงยาอยู่ผู้เสกูบามาซาจิงกามมโยลินเบอมิวตมิตูขึ้นနေเกบาลิอมิวตมิมาอลุนซ้วยซามูชิโดอลาเนญินะทาติติติขันเตเตเนณีตัตตูผิกามะยงจีซียาอีนองกวยตาเหนี่ยวอีอมิเลขึ้นနေเกเลอิตวยซากาดอคินอุนเวโกตุลุละท่องซียาวินตออูตาทิมิเกดิมะมาฮูซีอองขอผิดตาขอไลยาดิตุมาโกตุแทนี่นี่ปูมจีนายฮูคัมเมนทามิดิกอลาปาโดสปอร์ตชัพปวากูเลบินซิเจซี่ตะวะทาดิชวยโอยาวไม้ไม้ปาเต็กเซนลุงจีกาชิมเมสิพุมมะแดคွေเซกุตะซองกุยโตเบโกปอลาแมมะติไลเพตุกูเฮฮูชูติติลั้นขอเคเปอีตุมากาโกนิแฮอชูจาลัปปะกาจิลิตวยมินดิวันนี้ตัวตายก็ตุ้มาวิชาตัวสปอร์ตเชอร์วันนี้ไม่เป็นอีกอีอินจิตาชิมเป็นมุมมุดเองวิจารณ์นั่นแหละเด็กเก่ากันเลยและถ้าพักก็อินจิสากูสวดเต็มดมลูข้าจริงจริงเลยด้วยทั้งดมลูแฮมพี่ยินท้าดีดีแต่เจ้าอินที่อยากตัวเล่นจิตตัวจิกาสุสุเย่เย่ชินีดีได้มีตัวมีก็ชมว่าหนีเขดีตุ้มาเมียคนนี้เนื้อลมยาด้วยสิกุท้าแฮมชีซิงหมองชวนเล่จีเซินเลียนาเรงกาตะจองซวยปงดูเจกะลูซินซินลีปอลွင်อีอซินจองมะทินโดนักคันลีเมียเป้นตวยหยางซูอีกาออนักคันเลတွင်ทูรูลีผิดနေอีตูโกเปียงชวยยกชิลาดิเซียวินอติมันติโดทูนักคันลีกาอลွန်อานาแฮนปิ้งเกลีดิทูโดปิ้งไนโดคาปี้ปิ้ซงโดอลปจีกาตะเฉ่ผิดตวาบีมะติกายเยเซียนุ่นเนล่าโตอัลลาบจีกาจะมาหอบเพไข่ขัดลีเน่ซ้วยเมียโตอัลลาบจีผิดลีโทอัลลาบจีโกตูเกตุบิละท่องเสียวินตูฮูทิมญีมิเกกาเบวอมาจุติจะตะเลนส่งซั้นเมสมีโตญีเลซิงอือตั่วฮาตาตะโบผิดตวาเกยาโตดีเปมะหอล่ะตูจุติวินโตเสียอู้อ่องญีอิซีกุตะซองมาปฐมาซงตาวินจะเกดีเสียจีกาနှစ်ပတ်လေပညာရေးနှိမ့်နှိုင်းဆွေးနွေးပွဲများရှိနေခဲ့သည်သူကိုစေကုတဆောင်မှတောင်းဝင်ယူစေခဲ့သည်တက်ဇောနိုင်ဝါဒနာထက်တန်ဒီက
คุ้ยเสกกูตาเบ้แต่ยังคุ้ยเสกคันดูชัดเจนตัวไปบุเสียอู่อ่างเงี้ยก็ยังจ้ารู้ตู้ยี่ดีทั้งหลายขยะดีน้องสาวคุ้ยเสกคุ้ยยาดมีบุตีราดกันจงพูดวันเขยดงคุ้ยเสกเรียนบ่มากูเห็นสาวมีดมีดูกูทอกินเลยก็สัตย์คุ้ยเสกนี่แกดีตุนับอยู่เสียมาจีนหูอิมีก็มามากูกูยินดีจะนอนเล่นเสียมลามามาหูสุไลดงสามเจ็ดยันลงเรียนเอี่ยงจะมีเสด็จเต้นตัวเขยดีตุนับอยู่เสียมาจีตัวตาเล่นจีไลเขยดีมามาอิมีก็นักเขาในเบสเซกูสีตาโตเอาไว้เอามานักแข่งหนุ่ยลูกชายก็พอผู้เสียยิ่งเสียก็ไม่สิสั่งเบียมาพิเศษสไปเนชั่วยามาสูรุเสียกูสั่งเบียบุคอยาระคุณอาประชาจ้าตัวลุลีแต่ส่วนนายสิบแปดตัวมีดีทงมุยาก็ทงนี้ก็ขึ้นอยู่ทางเกลีทงคิงหนุ่ยก็ทงซีตมิวกูลุงนายเอข้าอยู่สิจาริตุทูเทก้าเอาไปนักคุโลน่าจะมุ่งตีเจ็บทงนี้จีก็วันก็ค่อยใส่มือพอปีนิกเหตีนั่นโตอุตส่าห์นายด้วยคุยเรื่อยละมาบ้างนักเขาเนี่ยกางซีเป็นเสสีจามยามะนักคงทุดูเนี่ยนักลงจิตใจเมียปนิกเหก้าทุ่มยาลงดูพยองเยียพีตุกุเล่นเบียวเขตีแล้วอะไรมามาหูเบียวก้าตุมาค่อยใส่นิดีกูตาลุงน่าเชนีสองเบียทันจีนิกเหยาดีสาธินเดียวเย่จนจิมหูตามก้าตุ้มายเสียงนี้สิท่าบ้าคุ้ยเสียงมาบอลดีทีสิ่งที่ยามาอันลงโดโดช่วยคุ้ยเสียงวันที่ยานี่จงพูดโดราก้าจะช้าไปกูโดนเอสกูตะเข้าไล่เอสกูสู้อันลูกตมากูเงาไล่พี่ทุสิ่งตัวโดสาจินยิ้มหัวล้านเฮียม้ามาจังจังเฮียปู่ม้ามีโดอภิเษกด้วยจงพูดดีม้ามาหน่วยการโอสิ่งที่จันจินลาดีสาจินเบ้คุ้ยเสียงมูบีซีดีเน่และไอ้ชุบีลูน่ากูลาจีดีแต่ส่วนนั้นก็ลูน่าเฉยนี่ตุ้ยปังเฉยตุ้ยของน้องกูเปียกเขยดีจีจูเวอุตส่วนนั้นสาจิงก็ตุ้ยกูเล่นเปียยินตุ้ยไม่เล่นเด็ดพักก็คุ้ยเสียงวิญญาณเอาด้วยยี่จูมยากูเล่นนักเรียนเฉยนี่ดีแต่ส่วนนั้นก็จินบ้าจ้าตุ้ยมันนั่งมาตัวยี่ไหลปีอินจีจูมยากูเสียเปียกเขยดีตุ้ยมันเลี้ยงนี่เส้นจามยาด้วยช่วยสูเล่นนี่เขยดีอินจีทูเซนเซงกูชลัยโตอคาโทคิงหน่วยกูคุ้ยเสกขันวินอินจีเซนยินเล็บแยกเทเลบินพิเศษเจเจเน่ชีตเดลงเลที่ตูดูวิทาโตเซนหนูยาวจางลงจีเน่ช่วยเหลือสูสูลูนุ่งเนตัดเวนซาตุยาดีคุ้ยเสกวิยงชีไม่ชีโดดีซาเจงกูตูเงี้ยจีมีหลายดีตูมีลมยาวกูมีโดตุ้มามีนาดูเล่ไอ้ยังรำยุบเช่นนี้ที่ยงที่ไล่บีวิ่งไปตัวเขดีและสีกันตู่และตัวสีลีมามาอิมินีทอคิวเนสกับเจ้าหนีโดลูนาโกทริปยันทูเปย์แต่โซนายจานียาดีทีโรมามาอิมิโรเซียก็สาจิมพิบูเก่านะสาจิริมาตุก้าจะมาทะเลปูโดเร่จะมาก็สาจิมเอลุงเอสุลูดาตุก้าฟิสิชันไลงูเข้าตัวยาระนี่ยังลงสายจินพี่นี่เองเสียงที่ยงเดนี่อาบุเลวุสุบีอาซาลงอาบุลีเอมิลี่เข้าบาบีจ้ะเข้าบาบีเก๋เรื่องแค่เลียท้าบ่าวมามาหน่อยดูลงเลยช่วยดิเนี่ยช่วยตัวตบีอุ้ยซาเลโร่มาเอ็มิกาเล่แต่ขาดลิลี่ติดยามีละสายจินก็เบียวเย่แต่ส่วนนายกบ้าเล็บจิ้งตัวก้าพิเศษนักขนาดลีเล็บตัวไปป่าวเสียหูเบียวบีอุ้ยเล็กแค่เดวินตัวเขยดีทุนีก็สารุบาเบ้แต่ส่วนนายสาจีคุ้ยเสวียงจูริกูอะไรตัดดีเผาปีบุมจงใจโตมจงใจเอาอัทุตเลจูซานีปงเลมาปงตุมาเยมติเสกาเบ้อัลลูเลียวสองยันนิเคตลูชินีลีดีสองยักเคราลุตเตมเนโดเฮปีอีเลงมาจวนเจนลาโดตุมากูไรเบ้ทูพิกูติชิไลเฮมจูบูทีတော်ခင်းနေရဲ့ဘဝကိုကြားသိရတော့တက်စွန်နိုင်အားတက်မိသည်လောကရန်လိုင်းလေးတင့်ခဲ့ပါလျက်ကင်းသမားဆိုးတို့မှထာဝရကင်းပါနေသူတယောက်လိုထင်မြင်မိအောင်ဘယ်လိုစိတ်တဲ့အင်အားများဖြင့်သူမစန့်ခိုင်းမမှန်နိုင်ခဲ့သည်လေသူမကိုစိတ်ယုံလုံငန်းကသာပိုင်ဆိုင်သည်ထင်ရအောင်ဘယ်လိုဆွမ်းအားများနှင့်အလုပ်တွေလုပ်ခဲ့လည်သည်လေအတွေ့အကြုံမရမှာတော့မပုံနဲ့ကိုတက်စွန်နိုင်ခွေလိုက်စိတ်လိုက်တာလေညီလက်တမျိုးလုံးကလူတွေရဲ့ appendage တွေเจ้ามาจันดีละอุ้มยาเลยถ้าเราชอบคุยหนีมาโรจีบว่าโรมาบอกว่าต
ทอมูยากาโดทอคิงเนโกดิโลเมนิดิตูกามูมัมมานวยลุเยญาริจ่อจาโพจีวาโพมลูอัพเฟคริสิกเคดิญาปาวินไนดิฮุชองเยบินมตวยมิเคบูเปมูยาอเมญจายามาซียงมาดิญาอลุลุตูติยอกโกบินตะตองกาตะเมียวเมนลุยาเดบาลาฮุตะซอนายเซมะตะมะตาพิมิยาลิดิสิกุตาซองดิลีลาจาเคบิตะซอนายခွေစိတ်ကုတဆောင်ကိုရောက်လာခဲ့သည်ဇေယဥအောင်မြင့်ကတက်စွန်နိုင်ခွေစိတ်ကုတဘက်စိတ်တမန်တီး၍ပြောင်းဖိခဲ့ခြင်းပင်အရင်ကခွဲတာတွေမပြောတတ်ပေမဲ့ကျွန်တော်ရောက်ပြီးမှခွဲတာတွေကတော့တကယ်လိုအဲ့လိုခွဲစိတ်တာတွေပါမမနဲ့အတွက်စိတ်မကောင်းဖြစ်မိစွာပြင်ပြောခဲ့ရသည်မမနဲ့အလုလုပုံကခွေစိတ်ကုဝါဒနာကြီးသောတက်စွန်နိုင်စိတ်မောယူရသည်လူပြောချင်စရာအဖြစ်ဟောင်းတစ်ခုအတွက်ကိုကူကူတံပေးတလို့အလုတ်တွေများဖိလုံနေရသလားလို့တွေးထင်ချင်လာမိသည်ကိုကူကူအဖြစ်ပေးနေတလို့အဖြစ်ကိုသူမတိမတိပါလိစားမမနွယ်သည်ခွဲစိတ်ရက်တွင်ခွဲစိတ်ခန်းတို့အစောဆုံးရောက်လာတတ်သူဖြစ်၏နားနေခန်းတွေကဝါပလက်ကလက်ထိုင်လေးတွင်ကိုကူရှောမီလေးရဲ့ညီသက်စွာထိုင်ဆောင်နေတတ်လေသည်ဒိုအီမီနစ်အဖွဲ၏ခွဲစိတ်ခန်းပြင်ဆင်တဲ့လူနာတွင်းရွှေခေါ်ယူလာတဲ့တွင်ဖြစ်အသက်ဝင်လာသောသူခွဲစိတ်ခန်းကိုငေးကြည့်ရင်းလဲကြည့်မိတတ်သည်မုံတိုင်းမဆမီလင်းငင်ကာလလိုပင်လူနာခွဲစိတ်ကုသပြီးဆိုသည်နှင့်မမနွယ်၏လက်များကအလွန်စီးစနစ်ကျနလျင်မြန်တွက်လက်စွာလှုပ်ရှားသွားတော့ပေ၏သူနှင့်အတူခွဲစိတ်သူ AS ကိုဖြစ်စေ NES ကိုဖြစ်စေတင်ကြားပြတာပေးရင်ခွဲစိတ်သွားတတ်ပေ၏သူမအာယုံကတွေးကြော်၍ကျက်သားမြင်တွေအမေးတွေအစာအိမ်ဥမဥသိမ်းကလီစာတွေထဲမှာစိတ်နှစ်ပြောဝင်သွားတတ်ပြီးစိတ်မမဲ့ဟိုက်ကိုအလုံးကြီးကကိုထင်တာတထက်ကြီးနေပါပကောဟုအတန်လေးလွတ်ထွက်လာတတ်သည်လုံမလုံပါမလားမလုံလို့မဖြစ်ဘူးဟုအချုပ်ရင်းကစိတ်ကူးတွေအတန်ထွက်တတ်၏တုံ့ကြပူပင်မှုလည်းရှိတတ်သည်တွင်ထက်တာတော့သိကြပါရဲ့နော်ဒီခါမျိုးမှာနှစ်ဖူးစံစားမှာစိုးရင်တော့ကချွေးဥလေးတွေစီးနေသည့်မမနွယ်ကိုဖြတ်ခနေငင်းမိသည်စာကျင်လေသူမကိုအကုစွာခွဲစိတ်ကုသမှုခံယူနေသည့်လူနာကဲ့သို့ပင်ပုံမထူးကြပဲလူသားတယောက်ရဲ့အာယုံခံစားမှုတွေနှစ်ပါလားဟုအတွေးဝင်ရသည်တယောက်ခွဲစိတ်ပြီးခဲ့ရင်ဝါပလက်ကလထိုင်လေးမှာသူမပြန်ထိုင်၏နောက်မီတွင်ကိုကိုရှောမီကခေါင်းတင်ထားတတ်၏မျက်စိမိတ်အနာဖြစ်၏တခါတည်းအနားမာလာချပေးသောကော်ဖီတစ်ခွက်ကိုယူတော့လေသည်ကော်ဖီကိုတော့ဒေါကင်းငယ်ကစိုက်လေသည်ခွဲစိတ်ကတင်းပေါ်တွင်လူနာအသိရောက်ပြီဆိုသည်နှင့်လက်တွေကိုစက်ပြာမြုပ်ဖွေးဖွေး brush ဖြင့်ကျဉ်ကျဉ်ပွတ်တိုက်ပြီးရေတပွန်းပွတ်အောင်မှလက်စည်းပြန်လေ၏ခွဲစိတ်ရက်မှပုံမှန်6ရက်9ရက်ခန့်မမနွေစက်တိုက်ခွင်လေသည်လူနာခွဲစိတ်ကုသနေခိုင်သူမအလွန်ချစ်သောသားရီကြောင့်ကိုတော့မှပြောခဲ့သည်ခွဲစိတ်မီပူးစင်ခန်းကြီးမှစကားပြောတတ်သည်မမအီမီရဲ့မလွတ်တလွတ်ဟာထများကိုမမနွယ်ရီမောလိုက်တန်လေးကိုကရှင်ပြလန်းဆက်နေခဲ့၏ပင်ပန်းနှွမ်းနေနေသည့်အတွင်မမြင်ရပေမမနေရဲ့ဘဝမှာစေးရုံအလုပ်ရဲ့တားရီရဲ့ကတလက်စီအချက်ပြလင်းလင်းနေသောမိပွင့်များပမာမမနွယ်ကဒီမိပွင့်များလင်းလန့်အချက်ပြနေသည်များတက်ဝင်လှုပ်ရှားနေသောရိုဘော့တစ်ခုလိုနေနေသူတက်စုံနိုင်ကတော့ဒီလိုပဲညီမိသည်ဒီနှစ်ခုကလွဲလို့သူမဘဝမှာအခြားအရာမဝင်နိုင်အောင်မမနွေကြိုးပမ်းထားပုံရသည်ကိုကိုကိုရိုဘော့တရုပ်လိုဘဟုထိမ့်ချုပ်ကုကဲမှုအောက်မှာထည့်သွင်းထိမ့်ချုပ်ထားခဲ့သောဒေါခင်းတွင်သို့သောစာကျင်ရဲ့အရေးပြားတလွာကိုရင်စီမပဲခွာခွာကြိုးစီမပဲခွာခွာအတွင်မှာစာကိတွေဝါယာကျိုးတွေတွေ့တန်းရှုပ်ထွေးစွာတွေ့မြင်ရမည်မှမဟုတ်ပင်ခံစားတတ်သောနှလုံးသားနှင့်လူသားဘဝကိုတော်ခင်းတွေစံပြစ်ထားခြင်းလို့ရနိုင်ပါမလားသူမမအစ်စ်မနှလုံးသားလှုပ်ရှားမှုတွေရှိနိုင်သည်ခွဲစိတ်ခန်းလေးကလူနာအတွက်သူမရဲ့လူသားဆန္ဒသောစိုးရင်ပူပင်စကားတန်လေးတစ်ခုခုကဖော်ပြနေခဲ့သည်ဒုံမူယာကလည်းစာကျင်ထံတွင်ခန်းစားချက်တွေရှိနေသည်ဟုယုံကြည်လေ၏ဆရာကလည်းသူ့အိမ်တော်နဲ့သူအခြေကျနေပြီပဲကွာကိုယ်တိုင်လည်းစာကျင်တယောက်ဖြစ်နေပြီပဲအရင်ကဆီယာနဲ့သူအကြောင်းဆီယာနဲ့သူသားတွေအကြောင်းပြောပြနေတတ်တာမူရဖြစ်ကြားရခတ်လိုက်တာ
สกุบปาลีดิฉันมาเสียงส่งเชิดาตลูเชิดาลีชิโตมุยาติงกาสุดีมิวดมีกานินาปาปาลาลาลีนักแข่งกาปงเบนจานาซวาปาลันิกาอีตุมาดีเลลาปาดีแต่ส่วนนายมีโดดิแททูเรไลลีปูลาตัวมลูบีมุยาติงสกากูมตงเปียนเบแต่ส่วนนายปะคงนับตาตุมีโดฮะตุสาจิงกูมาทุกาเลยจอมีเบียนมีบ้านอบว่าหูสูงกามุยาติงกาตุปะคงกูแล้วกันบัวลีพี่เลี้ยงดีแต่ส่วนนายกาฮาบียาเบียนีมามาหน่วยธรรมะเตียวยากูจะจ้องจ้องเนี่ยแต่ใส่รู้เสียจ้องตาหรี่จ้องเปียบยาเดมุยาติงเย่มามาหน่วยเปียดมียากูเปลี่ยนเลยวิพันปิยตาแต่หน่วยพี่แต่ส่วนนายเย่ปวินจินดีดูว่าดีลูชินิมยูมาชินิเคดีเลยยี่เลยเย่มุยาติมามุมมียาลาเวองเปียบยาตาชิดดียาดีก็องไซนิเกยุสิยงมาเลยสิมจิลินมันจะยึดวิปุ่มยานีดาลามยามดีอากูจะรู้สิ่งเหี้ยยาดิวดูมจิลินโดนี่เองยามมาไอ้มาเลยพิจารณาทวีดีชินิจดีเอทิ่งงอลีตะคุโมตะคุกาหน่วยเอ็งเปียงกูส่งจูนิดติลีหน่วยมติน้ำเลยนายโดตาดูเย่ชาติพัดดีหน่วยเนี่ยตาดูทุตพิจดงตาจีสิตุเย่จามมาปุ่มโมทุเรวิกาตาสิบีลาสักช่องเนี่ยด้วยวิลาแค่บีพิจดงตาจีสิตุกาหน่วยโปอารมณ์จำมุลิมยากูติดตาเทนชาสวาเบพิจารณาตลาดเขดีหน่วยมาดูนารีโปมิวมิวปัญญาพิจารณาตัวโยการีโปแล้วพอการแพทย์วินเทนเซนโปสิชิซวาเชนุยปิดตรงเขียดีหน่วยกูไรเล่เอ็งยาวเย่สิกตูตองเชนชิเกมิโดวินเขียบิมีมจีเดนแลนลีมาสิฮงฮาวินเทชูกุยวินลาเขดีเอ็งเชนมาสเปนตงลิซีตุยารีสิตูสเปนปูซานีดาตัดทียาไลมีดีมีตูกาสิตูเย่นเอาไลปีตูตัวเล่พีเอ็นเอชโนมิมิเดมีเลมิวเย่มิวเล่จินจินลีรีปอมาสเปนรีไซการีการีชิวชิวชิชิตัวหลานีเดโตคิวเนกาสเปนมัสซีซีจิจังกาเชนซิโอดาชาดิมูเล่สเปนมลูตัวเบเมมิวเล่ตัวเย่โฮเย่เนเนตงเนกาลูสุบากลีปอมาตามีตงยาวซีจารามิวเล่พินัยโดสิตูกาอเมลิตินีสุปากะโกยูซีจินดีคิงอุนเวกายูเรซิกันตวายะติโมตูโกสึกเลมะฉะติโมตูยูซีลินซูมิอิดีโรสเปนเวเวลีเดจองเปยะมาเบงดะซีเนมายไตตวยชงปิมาหน่วยกาซุยินิมิอิหน่วยเนสิตูจาปะตะนาทวยมะกะเทกะตะคูสิตูเนตะเงเจินตวยอะตันเอยอกมาเบนจายะดีสิตูญีตูเยตะเงเจินลีมะเนหน่วยกาเมลูสุปิสีเปนิตะติหน่วยกาเลดาโกเปนตะโบจะมิติเตียวโกเตียวไส้ลูมะจะผิดนิจาเลตามีเนี่ยวชิงญีนะชิงสั่นยะเมเฉิงตวยเนตวาดาบ่อลีเอ็งชิรนาเจลีมะเอกันเตตูลั่นตะไลติเนจิงคินเปียงเปียงมาตงลงปะเล็ดตวยฉิซินเลลูตวยไถนิจาโตกองกะลีตวยกาเนจิจาอิสติปอมาบดุมาไม่ရှိอาลုံจ้ําเปลี่ยนปอมาล้วยไอ้ตวยสาอุตีกษัตริย์ขวยดินี่อตูเปลี่ยนเจลูโซวินทุเยตะชินตะปုတ်กูอเจจีผ่นทาจาดีกษัตริย์นามาถ่ายนี่ดอสิตูก็รอตีตีเล่นซิไล่ตาบะเวยีตูเยมิมิลาบีกว่าหูอะคันตวินโตเลออพอรอยาดีดีนุเนงเหยยบีคลีสันเซญญะนาลีกาหน่วยกูลั่นล้วยนึกเสร็จจีผิจีจากาลูเล่ถ่ายจาอีအချို့ကအင်းဒီပြန်လာပြီလားနှုတ်ဆက်ကြသည်တတော်ဘာစားပြီးပြီလဲနေကမေးရင်ဧကန်းနှင့်တဆက်သေးဖြစ်သောထမင်းစားခန့်ရှိထမင်းစပွဲပေါ်လှမ်းကြည့်သည်နေဝှစ်ကြည်တန်းကြည်မဟုတ်ပဲနေခဲ့သည်စပွဲပေါ်တွင်စားတောက်ပြီးစားစပွဲတုပ်စေကြောထဟန်မြင်ရသည်တတော်ကိုအင်းဒီတို့ကကျွေးလို့ထမင်းမှာဝင်စားလိုက်ပြီးအင်းဒီဆရာဦးအောင်မြည်တူလေးရန်တော်ကဖြေသည်ငွေရည်ကြည်စင်ပြီးပြုံးရွှင်ပြနေသောမျက်နှာလေးတွေမြင်ရတော့နှွေးစိတ်ကိုပိုးလို့ငြင်းချမ်းပျော်ရွှင်ခြင်းတွေကုစက်လာစေခဲ့သည်။ဟောအခန်းတွေကခုံပေါက်ပြေးထွက်လာသောသားလေးမိသူမိမိပြန်လာပြီ။ Operation Okay လားမိမိဟုလူကြီးလေးလိုနှုတ်ဆက်သည်။ကိုနှစ်သားညီသူကပစုံလေးတွေမို့ဝိုင်းကပြုံးလိုက်ရင်းပချိုင်ပေါ်ပေါ်လေးနှင့်လူသားလေးဖြစ်၏။
เด็กกูสปูเช่ขยันยิ่งอย่างเล็ดตัวนี้จินบ่าวมีดูผิวลีกาตุกุลงผิวผิวลีนี่จิตใจนี่แกดีตาริกูอภิกูจิเมอชิดีบ้าปองอปียอดทวีมิจิมีผู้ตรีนี่ทิ้งชอบผู้จูจ้าดอนหน่วยมายี่ตุนี่จ้ารอและโชยายีเจตาเตโตยี่ตุลีเย่ชิดียี่ตุยมิลอองหน่วยชาวเต็งผู้เบมแต่ไหนญาเอียวันเซนตาเช่นจะจ้าตุยาโตมิมิหน่วยกูยี่ตุงเงี้ยก้าญาเซนส่องเตชาดีเอียมวยมีเช่นลีตาอาโตหน่วยก้าเลยดีเช่นมาสับเพชินดียี่ตุก้าหน่วยนี่มาตู้สั่งลุยพิซซี่ลีด้วยเนี่ยก็สายนทั้งสองนี่ตัดทีแต่ขาดยังไม่กูไอจ้าพ่อปูสายนนี่อามาเป็นยี่ตุอีพี่ตัวตัดทีหน่วยตัดยาเย่สาจิจะไปมางงจิมิลีตุ้มมาหนีเจมจิมายี่ตุกุ้ยกุ้ยลีไอโมจ้าเนี่ยจ้ารอยี่ตุเพื่อเพื่อเปิดติ้งเงินสาจ้าแต่ย้อนสิงหูตุ้มยังกินกินหนีผู้ส่งเพื่อทำมีดอหน่วยไอยี่พี่ยาลียี่ตุเนี่ยตู้ไอยาสู้สู้หุ่นพี่ลายาดีไอลีเรื่องยังน่ากูตุ้บันเลสิยนวลเลดังกูตุ้บันลินพันเน่ตั้งเพย์ยิ่งอิดตีนวลยาเบสิยงตัวยาลีไม่อิเพย์ทั้งสองตัดตีดีที่ขาดยังสิยงไล่ลาตัดตีดีคุยกันเน่สิตุยนี่ตุ้บันวิ่งผู้จ่าดีมิมิทีนี้คุยสิขันเน่วิ่งยามีแล้วจ่ามีเอ็งที่ขากูเปลี่ยนกันตกขัดตัวมันอ๋อมิมิเปลี่ยนลายเป็นตุ้บันมันรู้รู้มิมิป้าตาตกเพื่อนเวลามาตารู้เอ็งนี่จ่ารู้หน่วยปีเปียโนสักเคโรมายี่ตุเอยาวันเห็นดีทีข้าตาจีสิบตุกาเลยมาสบ้าตุ้มีกูเอ็นชีทีไลปุกามิมิต้องมาคันเนออปูตัวเดชาตุเนียมาเชียละตาตาจีไลอุเมหูแต่ที่ที่อาบยอดเต็มยี่เอ็นชีก้าเรนนาเจลีกูเสียจีอุหันเดนเลทก้าแต่สกาพี่กายันทากเกดีแต่นายเซซี่ตะกมาตะทากเกลีทุเรก้ากูหน่วยก้าเปลี่ยนเป็นมาต้องขัดทวัดดีเอ็งด้วยมาเลี้ยงช่วยต่อพื้นนี้เลยยายเอ็งเดี๋ยววันเดอร์ตะกันมาการอติดตาตะกาพี่เลยเอ็งนี่ตะกากูเสียงเสียท่านอ๋อแต่ก็จะไม่ทุ่นที่ฮานเองหัวข้าลูกมีวิลุมียาแบบพี่นี่โอเมสิตูกันยี่เลี้ยงกูกี่ยูไซนี่มาเกดียี่เลี้ยงยี่ตูกูดอสิตูชิตียี่ตูกันเลยตอนนี้กูกูกูรีลงบ้านมาอยู่ตรงไหนอังคก้าก็พี่ตูกูพี่ลูกวายโอเวลามาตีชิอากูอีสิตูเนี่ยนี่ตูอัตคนเนี่ยกว่าชาเนี่ยกระจมิวกันเข้าหน้าบีหน่วยมาจากขนาดจุดมียาเลยดีที่เชิมาเสจจะตั้งอยู่ตูในอุลงดาพยายามยังในจามีสุยโดหน่วยจีเรมาประคองยาจุดมียาเลยดีจีลาโดนี่ตูกูหน่วยสิจูปุยปุยเพชรทาเลยดีโอเคบ่ายตายไม่มีกูรันคุยอะไรเป๋มาโอเคชิมเลยคิวหน่วยก็นี่ตูใจถ้ามันไม่เกลียดพี่จะไล่ตัวยี่ตัวก็ที่กันเนี่ยแล้วเขาเลวาดีก็สิ่งที่ต้องเห็นจริงหนึ่งก็ว่าแต่พอจะจ่ายชิมอะไรจ่ายมิมิก็ติดรู้ด้าตาดูเรื่องนี้สิ่งที่จริงเลยพอว่าพี่ชื่อจ่ายนี่จริงนะว่าที่จริงสิ่งที่ก็คดีไม่ยิ่งไม่จงเลยนี่ทวีเล็กโอเคนี่เลยมิมิคุณพี่อะไรคดีแต่เช้าก็ใส่กลิ่งกูทำยาดีใส่ปมมาก็มีผู้บุกเป็นหัวมันยี่ลุยามีมหัศจรรย์เลยด้วยซาเลมาลงเกลือจนนี่ลานิกาตาลุยมาลีเดียวทายาเลยจังฮีทายทวีเลโอเคบีโอเคเบมิมิด้วยยินเนมาจมิวจมีขันซาลูชาตาเขยาดีกระเซงกลีด้วยชิมามีตาสุยโกพยชาเกยด้วยสิตุโกสิสุจมิดีทุเจนตุตังเงจิลิมยากาชิโมไลจ่าเลยคลีด้วยเยชิโมแตมยาด้วยลำจองแต่ยามาป่าวินบีตะโพตะจ่าชิโมแต่ลิมยานี่อตูหน่วยเลชีจินลามิกาไล่หิโมนี่เข้มิรอดีโลกาจีเรกาอผิดตรีกาชีเซียก้าวมะนีบูล่าเนาะมิ้นผิดเปโอเคบงจีก็တော့นิกแคมวยมาชุบิเมโอเคบงจีป่าวะธรรมผิดเปโปบีนุบิลามาปอมิมิยะญมาลีโกฉ่อยิงดารีบารีเนสีตูกากิตาติติตะดันเลมยาหลุชาปะแคดีမြမာလီဟူသောအခေါ်အဝေါ်ကိုအလေးနဲ့ထားပြောလိုက်တယ်လို့ပဲခင်းမယ်ရင်ထဲမှာလှုပ်ရှားသွားရသည်စီတူလဲစိတ်လှုပ်ရှားနေခဲ့သည်အသားဖြူဖြူလေးမှာနေရွယ်ဖျားလေးတွေကရေတက်နေခဲ့၏အသက်ရှူတန်းကတိတာယုံလေးပြင်းနေခဲ့သည်စီတူတယောက်သူ့ဖေဖေထံမှမလောက်မငရနေရှာသည့်အချစ်ကလေးတွေမရတော့မှစွန့်ရစိတ်ဝင်ရှာနေလို့လीလားမိမိရှိရလေးစီတူဟု
อแตนเดอาเป็นนิติไลมิดีซีดูกะบามาไม่ผิดตะลูพี่ๆกูหวนตาเรไอ้เทมเนี่ยตาตั่วสวิงเวไปบูสายไลมิแม่กูไม่จีเว้เปียวดิเมเมวนไม่ไปเห็นเลยวนพี่เมพี่ๆชื่อเลยปอด้วยเห็นเนี่ยมาจิงกะเน่ขันซาละยะดิคริสิกคันเน่กะถั่วลากะเร่กะขะวะเวชิลาโดคองกะปูอองเค้จินละกะนิดๆนะผักกูเลญูละมาพี่อกไก่ทักทาไลมิคลีฤชิมาอเปียวไม่เปลี่ยนเอรานอกมาเมมี่โรซุยนิจาดีดาปอเกตาลีนี่ตูกาอินดีตูตูโกตั๊บเปียวเมมี่โกทมินจุยบาอูลูเมมี่ไบติยั้นซานิบีลูตาโรเลจ้องเปลี่ยนตะฉิงนี้นิบีจ้องตั๊บผู้เปลี่ยนจาโรหูคลีฤโกตั่นหล่มมิดิซีตูนี่ตูกาตังเงจิมยาเยสเปนแคเรียรินไทงาสเปนเป้แทนตะฉွญๆเปลี่ยเยถั่วตวาจาโรมาคิงเมอเวซาเลဖြစ်ดิทมิ้นซะเป้วဝင်ထိုင်มีทมิ้นကိုမတို့ဖြစ်ဟင်းချူยีลาฉะပြီးတော့တူတူကမမခုနဘာပြောလိုက်တာလဲမီးမာသူမအတွေ့တွေ့အတန်ထွက်သွားတာတတိထားလိုက်မိတီမိမိဒီတခေါက်ရန်ကုန်ဆင်းသွားတာကြာတယ်လို့ပဲပြောတာပါစိတ်ရပဲရှိပါလေမမရဲ့ဩရှင်ဖွင့်စရာမိမိတယောက်အနာမှာရှိခဲ့ရင်ခင်စားရတတ်တာမှာပဲမမအင်မီဆိုရင်ကိုဘာအတွက်ရင်ဖွင့်ချင်နေတာလဲမျိုးကိုယ်တိုင်လည်းမတည်ကြတီရတာလေးကထိပါနေကြစကလုံးများချောင်းလားစီတူစပိန်ပူဇာရင်ជីတိုက်နေသည့်ကိစ္စလားပါလို့နှင့်နှွေးကြကထူရေးလာသည့်နေရင်အကြောင်းလားဒါမှမဟုတ်သူတမိကလေးတယောက်ထိရသည့်ကြောင်းလားဒါရီအလုံးဟာမျက်ပြင်မူတော့ရင်တော့စိတ်အာယုံထဲမှာမင်းမင်ဖြတ်တော့တာမဲ့ဖြစ်တွေ့တာပါအလွန်ဆုံးရှိရင်မျက်ပြင်မူတော့ဖို့ဒီညအိပ်ပြောရင်ခင်းတွင်စူးစားရယုံရှိမှာပါလေသူညာကနှွေအိပ်ပျော်ဖို့မကြိုးစားလိုက်ရပြီ။နှွေစည်းကမှပြင်ရောက်တော့ည၈နာရီ။သားတို့ကျူရှင်ဆီယာမကမပြောင်းသေးခင်။ညီကိုနှစ်ယောက်စာကြည့်စပွဲမှာထိုင်တာတွေ့ရရင်ခင်ဦးနှွေအမောပြေရသည်။စီတူနှင့်ညီတူကညီရီကောင်းကြပေမဲ့ဝရိယတော့နေချင်ပါခြင်းသည်။ထကြလုံးလောက်မှာတော့သူတို့ရဲ့ပထမကျူရှင်ဆီယာလေးကိုခင်ဦးနှွေကအားကျစေခြင်းခဲ့သည်။သူသူရဲ့ကစီပွားရေးပွဲရဘဝင်တန်းလေးတူပီရောင်ရည်တီအစင်မှာရောင်ရဲမနေပဲရှေ့လာလာကောင်းသောပညာရက်တစ်ခုခုဌာနတစ်ခုခုတို့ပြောင်းလဲဖို့အစဉ်စိတ်အားတန်ကျုပ်ပဲနေတတ်သူလူရည်တီမှာခွင့်တလယူလေးရှိသည်ရန်ကုန်စင်းကတင်းနှင်းတစ်ခုခုစီးပူးဖြစ်သည်တဲ့တနစ်တာစူးစောင်းရရှိသည့်ကျူရှင်လကလေးတွေနှိပေါ်လီသူရဲ့ရည်မှန်းချက်ထရှိကျိုးပါဆောင်ကိုတားရကိုအားကြအတူယူစေခြင်းလား၏တို့ပေမဲ့ခင်းတွေကဆရာကိုထင်မြင့်ရဲ့ကျိုးပြတ်မှုကိုပြောပြလေအထူးသဖြင့်တားကြီးစီသူကဆရာလေးပေါ်ပိုးလို့တုံမုံလာခဲ့လေဆရာလေးမပြန်တက်သေးသည့်ညာဘက်ညွေလေးဆဆုပ်ပြင်ရောက်ခါရှိနေခိုင်စီသူခန်းလေးကဝုန်းကနေတိုင်းကနေအတန်ထွက်လာတတ်သည်ရွှေညိုတူးလို့ဂီတာလေးကြတာပါမေမီညီသူကန်လိုက်တော့ဘလုံးကဆရာလေးခြေတော့ကိုထိမိသွားတတ်သည်ကတော့ဆရာမတော်တဆပါညီသူကပြုံးကြည်ကြတောင်းမှန်သည်သားတို့ကိုကျူရှင်ပြပေးခဲ့သောဆေလာဓာတွင်ရမပြက်ခဲ့သောဆရာလေးကညင်းပေခဲ့သောရက်ကိုနှွေမှတ်မိသေးသည်ကလေးတွေကတော်ကြပါလေအခုနေမှကျွန်တော်မတင်ရရင်ပိုးများထူးချွန်လာမလားတောင်ထင်မိတယ်ကျွန်တော်ကိုသူတို့အမြင်မကြည်လင်ရှိနေကြတယ်ခမမိုးပြူမှာကြောက်နေကြတဲ့နှံပီစုပ်ငှကလေးနှစ်ကောင်လိုပေါ့ခရရေပြောလိုက်သောကျူရှင်ဆရာလူရွေးကိုစိတ်ဆိုးတင်တသာညနာပူရမလားမဝေခွဲတက်ဖေးသူကေတူပင်ပြုံးရီဖြစ်လိုက်သည်ဒီအတွက်ပဲကျမလေးကိုထင်မြက်ကိုအာဏာနေမိတာကျမကလေကျမပဲသူတို့ကိုထင်မြက်ကိုအတူယူအကြတင်တာမကြခဏပြုတ်ခင်းမိတယ်စီတူကအရွေးပြောင်းစာဆိုတော့သူ့မီးအတူယူစီခြင်းနဲ့သူကိုအကြဖို့ထက်စန့်ကျင်စိတ်ထားဖို့ကပူလေသွားတယ်ထင်ပါရဲ့ကျွန်တော်နေရာမှာအမျိုးသမီးတယောက်ဆိုရင်လေစီတူမကြည်မလဲဖြစ်လိမ့်မယ်မဟုတ်ဘူးလေထပါမမသူတို့နည်းနည်းတည်ငြိမ်ပြီးနားလည်မှုရှိလာတဲ့အခါကျပြန်စူးစမ်းကြည့်ကြသေးတာပေါ့ဗျာဒီလိုနဲ့ထူးကျင်စိတ်ရှိသောကျူရှင်ဆရာလေးကိုလက်လွတ်ခဲ့ရသည်ကျဲမာရေးကြောင့်အနားယူထားသောအထက်တန်းပြဆရာမတဦးနှင့်သားတို့ကျူရှင်ကိုဆက်စီရသည်တင်ငန်းစာရီကိုကျင်းကျင်နိုင်နှင်းစွာတင်ပြကောင်းသောဆရာတဦးပါပဲကိုထင်မြတ်လိုပညာရက်တွေနှံ့ဆက်ကားအကြွေထကြလုံးလာမျိုးတော့သူမထမမရှိနိုင်ပေကိုထင်မြက်ကခင်းတွေဤစေပညာအပိတန်ဆောင်ကိုပင်ငှားရန်ဖက်ခဲ့သည်တည်းနိုင်ငံသားဝိထုတွေထဲမှာစေပညာအတုံးနှုံးနေထဲ့တွင်းတုံးနှုံးထတာ
น้าเลี้ยฉันรู้สุกี้คิงเหนือพี่ตุยเป็นลุงเงินตัวกูสิ่งวันซาจิลูมียะกินกันนั่นหรือมีอยู่นี่คงก็ยามาเบตารู้ยิ่งเชื่อเกดีเบคิงเหนือสิพี่ชอดีเสียมันนี่จ้ะตารู้ยี่ปิงกูมุยจีฮันลี่ดูยิ่งมียาดีหินจะมูปันเตตโตตรู้ยี่เสียมันกูเล่นหน้าตากาก็มันน่าอยู่จัดดีทีสาจีจะไปน่าตากาเสียมันนี่จะมาอีกชิ้นนี้มีทเบจอนอุยชิ้นนี้มีบีมาเนื้อขันดวนตัววิ่งเขยอันนี้ยาช่างที่สุดที่ฉันนี่ที่อยู่ลงจีป้าป้าช่อช่อกูเล็กเขยดีเอกันชีว่าเป็นหลักเลยทั้งลีดวินกูชอบมีทั้งกาตารุกูสั่งนี่เขมีดีตารุนี่ดูหน้าจะสามีสิ่งเปลี่ยนเชิงสิ่งเปลี่ยนเชิงน้องใจยี่ทมิ้นเปย์กูที่อยู่ที่สายแผ่นยาเขยดีสุดสบเปลี่ยนยาดีงามารอตารุนี่วันพุธสามจันทร์ดีกว่าอันนี้ส่งสิ่งที่ที่ตรงตรงสกัดแต่ลีดวิโก้นัดทำยังพี่พี่ปอน้องมีมาเขาเตรียมมีกาเนื้อลุงยาส่งมีทารอตะกูลงกาจัตตาสังดีเลยยอบีดอมียานี่ตาทันตาชิลาดีจันนี่ตาเสียงเย่เขวี้ยเสกเนี่ยมาลุงนารีเย่กรีนวีบีมาสีกันกาสันตะกรีนนี่มาเช่นนี่เขตมียาสันสันชอบพี่ลิลยองยีตานี่จันทร์ดีมุ่งติดจะเข็นนี่ดอกสิ่งนี้เป็นแม่ยองยานี่ดอกกูกูชอบพี่ผู้จูจามียาลีดีมิมิสิ่งก็องก็ลาลีสิ่งตัวเย่แต่งพี่พี่ลีปอลาเขดีคิงแม่ยองลงยาพุ่งจิมีลีนี่ตุ่นเลยเทมาเสียวินดูและจังจ้าดอกเดสเปสาวกลีปารุสยามากาเล่นจิ้งนี่แม่ติลีเอหน่วยนิ่งเอสิตเอจ้าดามีดีแห่งกูมาพงกวยไลมีสาวกูอยู่เย่ขมิ้นเนี่ยพอดีซีหยงทงเซนไดเดซาจิงคนใส่ทุกุสยามวันโดลิมูกาดีอามามาเนสาทาบีขัดตัวต่อยท่าตัวซาจังตะชูอุตส่วนไหนเลยยี่ยากามาอุตส่วนไหนจุดที่มูทีน่าจมูกยาจุดที่พี่ยามาลีตัวเบเมทีนี้ก็จุดที่ยาจุดเลเล่พูดได้ดีเลตุยกูตาไปงูซึ่งเหมือนซาโต้แต่ส่วนนั้นก็จุดที่พูดได้ตีเลยสิดีสายเป่าโต้ลุน่ามิวต้าแต่เช้าสังงานเนี่ยสาวนาดีมาเลยสิเดเมียก็สายเป่าจังตีชาสิบีอพยาเตียดีกรีฟาร์เรนไฮต์ด้วยคนนู้นเตียนเนสเต้ด้วยปองเชกู้เสียเช้าเสียไปดูเพียงลงเต็มมาพังกานานจีนีอุตส่วนนั้นลุน่าจังพบยาท่าดีก็ลูนากูกูได้สันติยาตินเนี่ยพี่สงดีตียาตมยาชินีก็มาเก่านะทีด้วยอุตส่วนนายคิงหน่วยธรรมะจันยันยูจินพี่เป็นนี่ดูทรงพยายามคักเค้นในแห่งบีลูนาเย่ค่อยสิบปีเลยซึ่งมาชายาติชินีลูนาชิมยาตูชิมยาตัวพ่อตุนิเช่ยาอยู่ปีมาคุยบ้าคิงหน่วยสาวกลีเดมาตัวโตเป็นยี่ปีเลยดีท่านสาวนี่ตัวลูกตัวมากลีมังสุเลทีเป็นปีไล่เขดีคิงเนี่ยดูเธอตัวทุลุนายาวลานี่อายุดอดีนอกจากบีมายาวลานี่ดอเล่ขัดดีคุยสิไลเองก้องต้องมาบ้านลูเย่เย่อาม่ามาแค่ไหนเดอาชีนิมยูเน่คุยอารมณ์ตาลูเสียมาตัวแต่งเดนิดลูนุ่ยเล็บเจ้าหนิมีดูจีจีมีก้าฮู้ดับบ่ดูทวีปยานิดอคิงเนี่ยตัวน่าเลี้ยงมูชิจ้าน่าทำไปกี่ดีทุกข์เอกันว่ามามังสูปลาเขียนดีคิงหนึ่งก็พาเล่มังสูสิสวาจาเล่มีเขียนดีอ๋อมังสูนั่งมาอุตส่วนนายเล่มีลาเขียนดีตรุนี้เอาเล่นดีด้วยลาจาดีที่ลีอุตส่วนนายก็อาดงอาณาเห็นพี่วิเศษชินีเปรียบเช่นนั้นเองจะนอนไล่ลาเขียนด่ามาเก้ามุมมาเพื่อนมุมมาเพื่อนบุจะนอนเดียวเทมส่งเช่นเช่นนั้นเองคุยบุรุษทบทุจาบารีลูน่าเชื่อทบทุเรศอย่างคุยบุเวชีราบีคุยไรบ้าคุยไรมาแต่เชื่อพวกก็ย้อนหลังดีราบีโอเคอุตส่วนไหนที่เอาเทพชินีดมุยากูเลยคุยไรบ้าดมุยานิมกามุสุลูจันโอตุจุดีวันเปล่าขามาทิกิสเนตุโรราอุตส่วนนั้นฮีโมโมพี่บีเมตุตุงกาปอบาเฮมชินเปลี่ยนผู้ทำยศเบสถานีเกดีคิวเนอันนี้เงี้ยสิบยี่มีจ้าตุกุจิมีสายป่าลูนาสุราก้าเสียวันที่เอาเทศีสิยงลีมาดาวมาคุยมาพี่คุยใจยาเลยยี่บ่เบลีอุตส่วนไหนตัวกังงงงเสียก้าคิงเหนือตัวโมจิเล่ทายอะไรดี
จโนยากุนายซาโพมะมะอิมิโดกูโดอะจองจาทาบะเรมะมะนวยไล่จิเปไนบะมะละคิงนวยเปียวมิอิลุงนาเนปะตะไลนีเบโดมะบะตุกูมะอัมนาตะตาคิงนวยงีกะไตบะเวละอุเตซอนายีไลตาจิมะเปชั่นกูซั่นยะเรอะไตอะติจาบะเวจิมะไลพูมะลูบูทิมะเรผิดเมมะหอละตูกะตะเปียนผิผิเลซวาตุบเปนีဖြစ်ပါလေကျွန်တော်တွားလိုက်ပါဦးမယ်မမနွေနှုတ်ဆက်လက်ထပ်သွားခဲ့တော့ဥသက်စောနိုင်ကိုကြည့်ရင်ခင်းတွေရဲ့စိတ်တနည်းမှာထိလိုက်မိလေဤသူကနှွေတို့ကိုတိုင်ကိုကြတကြိမ်မှလာအကြောင်းမကြစဘူးစောင်းနှစ်တာအကြောင်းကြစာရေးလွတ်တက်ခဲ့သည်တော်ဝင်ကြဆရာဝန်ကိုတိုင်လာအကြောင်းကြချင်းကြောင့်အတွေ့အကြုံများမှတဆင့်စိတ်ထင်ကနေရှိလာခြင်းကိုခင်းတွေဥပက္ခမထားငဲ့နိုင်ပြီခဏဥဒေဇောနိုင်စမလိုက်ခဲ့ပါမယ်သူမျက်နှာလင်းလက်သွားခဲ့သည်ကျွန်တော်လည်းမမပေးမန်းထတာတီးလို့အင်ဖောင်းလုံးုံပဲလုံးမလို့ပါပါနောက်မှအချိန်နေမကောင်းတာနဲ့ပြောပြရအောင်လိုက်ခဲ့တာအရုဏပါလေမမရပါလေလေဒါပေမဲ့သူများကိုလာနောက်ရှေ့ရင်ကိုလေးတညာလုံးမအိပ်ရအောင်အသေးအဖွဲလေးတွေနဲ့ရှုပ်နေတတ်တာနော်ခင်းွယ်လေးကိုအတွက်မဟုတ်ဖဲလူနာအတွက်ဆရာဝန်အချင်းချင်းပေါ် next day ပေါ်တခွဲမှုတွေပေါ်လေပြည့်တွေးကြုတ်ခဲ့ရသောအခါတွေရှိခဲ့ရှိသေးပေါ်ခင်ဦးနယ်ကိုစိတ်ထင်လာသည့်အထိလုံနေတော့ပေသောဥတက်စောနိုင်ကိုတော့စကားဖြင့်ပြုံးထည့်ခြင်းစိတ်ကတားဆီးလို့မရအတိဖွင့်နေရှုပ်လို့ကတော့ရှုပ်ပါစေတီတာမဖွင့်ရရင်စာကျင်ပြီးမခေါ်ရရင်ပြီးရပါပဲဗျာဥတက်စောနိုင်ရီမောပြန်ပြောခဲ့သည်ခဏဆောင်နော်ဒါမှမဟုတ်ဥတက်စောနိုင်စိတ်ဝင်ပြန်လိုက်လေကျမမောဆွနေလာခဲ့မေရိုက်မမကျွန်တော်ဆောက်ပါမယ်။နှွေအခန်းထဲမဝင်ခင်တတိတရား။အော်ဆီယမနဲ့တခါမှမဆုံးသေးဘူးနော်။ဒါကျမတို့စီရင်ကိုနောက်ဆုံးရောက်လာတဲ့လက်ထောက်ဆရာဝန်ဥသက်စုံနိုင်မှာ။တအားရဲ့ကျူရှင်ဆီယမဒွတိတိမြပါ။ဆီယမနဲ့လက်မိတ်ဆက်ပေးခဲ့သည်။ဥသက်စုံနိုင်ကစတိစပွဲစီထပ်သွားခဲ့လေ။ကျမသားတွေလေ။အကြီးစီသူကဒီနှစ်ဆယ်တန်း။အငယ်ညီသူက၄တန်းမှာ။ခုမှပင်တအားတို့နှင့်ဆရာဝန်အစ်စ်ကိုမိတ်ဆက်ပေးရသည်တဝန်းထဲနေကြပေမဲ့ဥသက်စွန်နိုင်အင်ကတစ်ဖက်ထိတ်ဆုံးအင်ဖြစ်သည်ညနေချင်းဆိုင်ပေမဲ့လန်သည်ခင်းနယ်အခန်းထဲဝင်ကအဝတ်စားလည်းဖြစ်သည်တီရှပ်လက်ရှိအသားရောင်ဖျော့ဖျော့နှင့်အညိုဖျော့ခမ်းပါတိတ်စင်တစ်ထဲလဲလဲဝတ်ဆင်သည်အင်ရှိခမ်းမှစကားသံများကြားနေရသည်လက်ခင်မလားကွာညီသူမမကတော့ညီသူတို့အကြောင်းအမြဲပြောနေတာဦးရုံးနဲ့လိုက်ခဲ့ပြီးခွေးစိတ်တာကြည့်မလားယူနေပါပြီဥရ LCS ကမှကြည့်ကောင်းတာကလေးလေးကိုဘက်ထရီကခွဲထုတ်ယူလိုက်တာလေအပြင်ရောက်တော့ Edinus တွေကကိငိုအောင်ငိုနေအောင်ဆိုပြီးရရောအဲ့ဒီတော့မှအဲ့ရလေးကငိုရောတကယ်ကြည့်ဘူးလားညီသူရဟုတ်လားမမနဲ့အင်ခန်းထဲမှထွက်လာတော့ခင်းနယ်တို့ဥသက်စွန်နိုင်တအန်တောလက်မနေခဲ့သည်တကယ်ဘောဥရကလေးထုတ်လိုက်တာ5မိနစ်တောင်မကြာဘူးပြန်ထုတ်ရတာကြတာဒါဆိုရင်ဆောင်းရင်းနဲ့အိပ်ပျော်သွားရောညီသူကတွတ်တွတ်လေးဝင်ပြော၏ညီသူလေးနှစ်သားတကယ်ကတီတာဝင်ဖူးခဲ့တာကျမသွားရင်တစ်ခေါက်ခေါက်လိုင်လွန်းလို့လေ ASCS ကိုတော့ညီသူသဘောကျဆုံးပါပဲဘိုက်ခွဲခလေးမွေးဖွားပြီးသည့်ခွေးစိတ်မှုကိုကြည့်ရရင်ညီသူစိတ်နဲ့ပျော်ရွှင်လာသည်တခါတော့ကရဲလို့ပေါ့လေဒီချိန်ကခွေးစိတ်ခံဝမှာဒဇင်းယောက်ျားတန်တစ်ခုပေါ်လာတော့ခင်းနယ်တို့ခွေးစိတ်ရင်ကမော်ကြည့်ဖြစ်သည်ကလေးကျွန်တော်ခေါ်သွားလို့ရပြီလားဝန်တာအဲလေးမျက်နှာနဲ့ကလေးကိုခွဲစိတ်ခံဝအထိလာတောင်းယူတဲ့ကလေးဖေတဲ့မမအီမီစူစူပူပူနှစ်ပင်ကလေးကိုထူယောက်ျားကြီးလက်ထဲထည့်ပေးခဲ့ရသည်ခင်းဦးနယ်ကတအိမ်ပြန်ချုပ်နေရင်ညီသူကိုတတိတရလှမ်းကြည့်နေမိခဲ့သည်ညီသူကကလေးပွေယူသွားသောအမျိုးသားကြီးကိုအငိမ့်သားကြည့်နေခဲ့သည်ဒီဖြစ်ကိုခင်းဦးနယ်ဘယ်တော့မှထုတ်ဖို့ပြောပြလိမ့်မည်မဟုတ်ပေ။ညီသူလေးရဲ့တတိကိုပဲပြောပြတတ်ခဲ့သည်။အခုရောလိုက်ခဲ့ပါလားညီသူ။ခွေးစိတ်ကူတတ်မှုကတိတ်ကြီးကောင်းမဲ့ပုံမပေါ။ခင်းနယ်မဟန်တားနိုင်မည်။ညီသူဒီမှာတိချဲ့စားတင်နေတယ်။မင်းတိတ်စကားများတာပဲ။စီသူကမျက်နှာတုံတုံမုံမုံလေးတယ်မမဖြစ်ဝင်ပြောခဲ့သည်။ပြီးတော့ဆရာဝန်လူရဲ့သူ့နှင်းကြည့်လိုက်တော့အကြီးကသူ့အိတ်ခန်းနဲ့မှာဂီတာထောင်ထားခဲ့ရင်လေကြစီပြန်အုံတော့မဲ့အကြည့်မျိုးနှင်ဥသက်စွန်နိုင်အန်တော့ခေတီကိုခင်းတွင်မတိကျွတ်ကျွနေလိုက်ရသည်
สิตูเย่ยังสนุกสิกุโร่เข้มเว่ไม่ติดจุดนิลุยามีมาหดตัวบีจูเซนซี่อากูทิมยันลูไม่ส่งจีนิลุเมียเอเซนส์เซนียาเมลูติอาโปสิตูมียังพี่อาเข้มเว่มาตาวินชิลาบีน้ำมาปอลีน้องตั้งยันยามาโดสิตูเน่เจเล่เข้มเว่สุเน่โอมาพี่มาบ้าทีตั้งยาโดเซียมาจิมากูคุ้นผิวบ้าอ๋อตาลูมีเมตโตอยู่ตัวไหมสิตูอพอโตตุเนียมาชีเอลาจิบ้าอ๋อชีบ้าเรื่องมีคิมเนออุตส่าห์นายเนมังสุโรมจีเป็นแดนแลนลีมาตัวตัวเล่นชอบลากให้จ่าดีแลนด์เนออุตส่าห์นายก้ามามาเนอทำไมเราไม่สายอดีบุตรเนอสุเกษเนอก้าเสียอยู่ซาบิเกลูลามิมิฮุตาเวจโนลิมสายอดีบุอุตส่าห์นายพี่ลีมิเจมังทายุตีเรตากาลินซินนี่เขบีจับยาผิวผิวมีคิงก้าในยันตัวกูจับยาผิวผิวมีกระทาโตคุ้ยสิขันเย่ยังก้าผิวเลนตาวาเลียคิงเมกูเทเล่เล่นนี่โตตัวรู้เล่ตัวผิวผิวนุ่ยทุยหลักเฮดีเป็นลูกศิษย์ชินีเป็นสิเกสีมีอย่างลินซินนี่โตตีริตากูเล่นยังยังตีริตาอุตส่าห์สินะไม่ลายยังนี่คิงเน่เล่นเส้นตัวจ้าก้าเส้นตัดเต้สิลาดมีเป็นมามาอิมิกาลูกชงนี่ยังก้าเล่นจุ๋ยอุตส่าห์สนายมามากูนับปุ่นนาซาลาลุงนี่ยังไม่เข้าละทีนี้มามากูโดมันไล่มันนี่ยาโคลาโดเมลูจอบามาม่าเอมี่เอ้ตัวดูเดือดดีที่ที่เด่นเนี่ยเนี่ยกูมีอ่ะแล้วล่ะส่วนนี้สเตปเนฟทำยี่จีดูกาตัวดูซาจินตีริตาสเตปเฟกูจิกาชิโมจ่าอีแล้วจุยกาโดอารมณ์มันเปลี่ยนจ้าลูนากูนักเข้าไปเทกริตินตันชินลูปินิเคดีลูนากาโอซาโดผู้เดียวไปละยินาผิวจอดสาพีเวลาดูมีกูเล่นจีไรชาดีอุตส่าห์นายพิชญ์ก้าพิลาจีลาลูน่ามาจ้าอังคิงเนตุตุสุดีตุยส่งชมมุมชีเบป้าจังทีมยาตุยสอบพิโยนียาดีเลยตุยบังใจอยู่ละตุยสิเตสับเทสิมยาจ้าละเอ็นดีไฟโอเตโตปิทาบิดาโนสิเป็นดูเจนารูดริตุในในอุทานในมาพิมานโนอุตส่าห์นายปิทาบิมามาคุณดิฉันก้าเอริลูทับสิบเช่นนี้ละเอ้ฮู้ไปเอคิงเนผู้ละกูกันไหนดีแล้วตุยก็อิสระตรงนี้ลูกพามาไม่จังเนี่ยนู้ผู้ผู้ด้วยจะมาลูกก้องส่งลูกไปมาบ้างนี่นี่เส้นจี้ยาวเนาะคืนนี้ลูนากูเปลี่ยนเลยเส้นตัดดีอุตส่าห์นายตุยสิท้าจะยังมาตีจ่าลาบีไปเทมาใส่เอาปากจีเน่ชินีมาก้องชาเวอัตเชนีเกชาดูผู้บีดีชินีกูคืนนี้ลูนาเชนอุ้มยามาอีนี่อุลาเพดูคอยนาแค่เนมาชิมยาแค่ดีขณะจันโอโกดีเซียลีกาเล่จบยาบาลีเพื่อนนายมันเล่ขยามเกษาขยามมาบอบยาอุลาเพกาขยเสียนทบดูจ้าลูนาเชนพี่เล่แม่ทูบีแก่ดีอุมยามังโกขยเสียจ่ายงสิโดดีนึกดาวินเจ็บบีบีเมื่อเปลี่ยนลายลูยาบีเม่ชินีมังกังโดลูนาเน่ขยเสียพวยโกทากบีทัดตัวพวกโกเข็งเนสินใจยาลีดีมามาเอมีอวิลเล่แค่เนวินโอหน่วยไล่วินเคดีอจูอุบิเลจายมามาอิมิสกาโกนาทามิเกลีกงลิดาฮูเคนเนนอกโตตรีมิยาลิดีมามาอิคอนดิชั่นก็รอเวรี่ปูวาเนาะเวรี่ปูวากะนี่เวรี่ซอรี่ผิดตัวมาสู้ยาดิจมารูบ่พ่นเมท่ายังก้าวมะล่ะเบมามาอิมิก็เลยเปียวย่อเมบ่พ่นยังบลูลาก้าวไหนบ่มะเลพ่นมาหม่นเล่นจักกะชีดิเดเอดิลูอาการปกติเปลี่ยนผิดตาโกเปล่าหรอมะหอบูตอจีลูลูแทนดีจีโกจุกโตจีตออกกะนิมิลิยะตาผิดตอมาโกซูยารามะนิเมช่องเนยก้าวมะละลูเมมาลูนาอะตั่วปูเปียนยาดิจาเรมะมะเอมี่อะเปียวโกปิ้วมิยาดิอิติชาชินจะบีบีเวมะมะเอมี่เยดีตินิเบชิโดราเอเวหอบปาเรโยเอมี่กะคว่ใสคันเนวินวิสซันโกพินลีซวาเลนิเคดิစင်မြင်တော့ခင်ငွေကလေးလိုက်ပြီးပြီလေဗင်းဗီဘုံအင်းစီလက်ပြက်အစိမ့်ရင်ကိုခေါင်းကဆွချအထက်စင်မပါတော့လုံချီအစိမ့်မှုပြန်ကိုလဲလေဝေယုံပြီရော်ရဲရင်နောက်တစ်ချိန်ပြန်ဝတ်ဖို့မဖြစ်နိုင်လို့ပတိဖြူတစားကိုဆွဲယူခါတွင်စီနောင်ရင်လက်စည်းကန်တို့ထွက်ခဲ့သည်ဥတ္တဇုံနိုင်ကလက်စည်းနှင်နေခဲ့ပြီဆရာဦးဟန်တင်ဝစ်စင်ခဲ့သောခက်စစ်ခန်းဝင်ဘောင်မိရှိကอุตส่าห์นายเนี่ยเน่งเงยตูจินดิอะเยชีโดอุตส่าห์นายด้วยปีคริสต์ศักราชวุฒิสงฆ์นี่ก็
ฮองเล่ฮองลุนลาบีโมสเต็ปโกอติชุบิบุอี้ซูยาดอมีเปคิงเนกะอุตะโซนาวิทาโตอินจีนาวโจมาปูบอกลีมะโกจียินตวินิมิดิอุตะโซนายกาเลตูตวินิตูผิดหันชิเลอีဖြက်ကနေလှည့်ကြည့်တော့မှခင်းငွေကိုမြင်သည်သူမျက်နှာအင်အားတက်တဲ့လင်းလက်သွားခဲ့သည်မမနေဝင်ပေးမလို့လားကျေးဇူးပါပဲဗျာအဖေရအောင်ပါကျမအက်စစ်စတန့်လုပ်ပေးမယ်မြစ်စိတ်ထဲမှာဒီလို patient မျိုးကဥန်သက်တေးပဲဖြစ်သွားနိုင်တာမျိုးပဲဖြစ်ခရင်လူနာရှင်တွေကိုထွက်ပြီးအကြောင်းကြားပေးရမယ်ရှင်းပြဖို့ဖြောင်းပြပေးဖို့တွေလိုမယ်ဖြောင်းပြမရပဲဆေးတာခံရမယ်ဆိုရင်လည်းအတူအစေခံဖို့အဖို့ရှိတာတက်တာလားပေါ့လေဒီစကားများကိုတော့ခွဲစိတ်ခံနေစိတ်လှရှားနေရန်ရှိသောဆရာဝန်လူရဲ့တို့မပြောပြလိုက်တော့ပါဘီသူမျက်နှာကစွန့်ညွန့်ရိတ်ခဲစွာအဖို့ကြီးကတော့လုံးဝမခွဲကျင်ဘူးသူတူတွေသူမတွေကခွဲစိတ်ဖို့တိုက်တွန်းလွန်းလို့သာကျွန်တော်လက်ကိုကင်ပြီးမခွဲရရင်ကိုမရဘူးလားဆရာရဲ့လို့ပြောခဲ့တာဒုက္ခပဲဥတက်စွန်နိုင်လဲခင်းငယ်လိုပဲပူတောင့်ပူပင်ရှိလာတဲ့ခွဲစိတ်ဆရာဝန်တယောက်သာဖြစ်လာတော့မှလားခင်းတွေကအပေပြုံဖြစ်ဥတက်စွန်နိုင်ကိုအေးနေတတ်တာတွေ့လို့စာကျင်လို့ဖို့အတော်ကောင်းတယ်လို့ထင်နေမိတာကိုနဲ့တူပြီးမပူပင်တတ်နဲ့လीခက်ရှင်းရှင်းပြောတော့သူ့မျက်နှာအနှင်းငယ်ကြည်လင်လာခဲ့လीကိုရဲ့ဆုံးဖြတ်ချက်မှန်ဖို့ပဲလိုပါတယ်လိုအပ်လို့ခွဲစိတ်တာပဲဒါမှန်အားဖြင့်ဘာမှအန္တရာယ်မကြီးတဲ့ခွဲစိတ်မှုတစ်ခုလည်းဖြစ်တယ်ခွဲစိတ်ပြီးဆိုရင်ကိုအပိုင်းကအတက်နိုင်ဆုံးအကောင်းဆုံးဖြစ်အောင်လုပ်မယ်။ကျန်တာကတော့ကန်တရာအတိုင်းပဲလို့စိတ်အေးအေးညင်ညင်သာထားလိုက်မယ်လေ။ဥသက်စုံနိုင်လဲစာတင်လုပ်မယ်လူတွေ။ကျမတို့အလုပ်ကဒီတယောက်ခွဲစိတ်ပြီးလို့ဒီညမှာပဲအေးပေါ်ခွဲစိတ်ရမယ်။ No patient တယောက်ထက်ရောက်မလာဘူး။ဘယ်ပြောနိုင်ပါမလဲ။စိတ်အေးအေးထားမှနောက်တစ်ပွဲကိုဆက်နွှဲနိုင်တော့မှာပေါ့။ဥသက်စုံနိုင်ခေါင်းညိတ်လေ။ကျေးဇူးပဲမမ။လက်စေးပြီးတော့ဥသက်စုံနိုင်ကလက်နှစ်ဖက်ကိုတထောင်စင်မှစုံထောင်လို့ထွက်သွားခဲ့သည်ခင်းတွင်ရေပိုက်ကောင်းရဲ့ရေတပွန်းပွန်းအောက်သို့လက်နှစ်ဖက်ထိုးခိုင်းရင်စက်တင်လက်စည်းလီတို့၏